ကျမအသက်တာလေးမှာဖယားသခင်ကျမဘဝကိုတွင်တွင်နေပြေးတဲ့နှုတ်ကပတ်တော်ချုံနေခွန်အားပေးတိုက်တွန်းသွောခြင်းတာဖြစ်တယ်။ကျမကလူငယ်တယောက်ဖြစ်နော်ကျမရဲ့အသက်တာမှာလူငယ်အမှုတော်ဆောင်တယောက်ဖြစ်ကျမဟာစာတင်စက်ကက်ခဲ့တာဖြစ်တယ်။အသက်16နှစ်မှာစာတင်ပြီးတော့ခရစ်တော်နာကိုကျမလိုက်ခဲ့တယ်။အသင်းတော်ကိုအစာပြုတ်ခဲ့တယ်။အသက်16နှစ်အရွယ်မှာအသင်းတော်တကူစာတွေဥဆောင်တဲ့အခါမှာလူငယ်တယောက်အနေနဲ့ခက်ခဲပြီးအမាយကြီးကျမကြုံရတယ်။ ဒါပေမဲ့ကျွန်မသာတားရဲမှာဖရာသခင်ကိုကျွန်မအယံပဲယုံကြည်တယ်။ဖရာသခင်တန်ကလည်းကျွန်မစီမကြီးမတဲ့အိမ်မက်ယူပါရုံရှိတယ်။ဖရာသခင်ကကျွန်မပြောတယ်ကိုရောကျွန်မကိုသုံးပါ။ဒါပေမဲ့ကျွန်မတာမန်မဲမသုံးပါနဲ့ကိုရောကျွန်မကိုကြီးကြီးမားမားသုံးပါလို့ကျွန်မအ녜ရမှာဖရာကိုတောင်းဆိုတယ်။ ဘာကြမလို့ جماعه လို့တောင်းလေအကျိုးအရထင်မဲအဆရာမအလဲနော်ဒါအဘဲဖရာသခင်ကိုတောင်းဆိုမှုတွေကြီးတာဘဲနော်ဖရာသခင်ထံမှာလူချင်းနဲ့ຢာတွေဘာဖြစ်လို့ဒီလောက်တောင်းကြီးတာလဲအကျိုးအရ جماعه ကိုဝေဖန်ကောင်းဝေဖန်မယ်နော်ဖရာသခင်ထံကနေလာတဲ့အရာနိနေလေးနည်းရောက်ရေးပေါ်လို့ပြောကောင်းပြောမယ်ဒါပေမဲ့ جماعه သိတဲ့အရာတစ်ခုကတော့ဖရာသခင်ကအလွန်ကြီးမြတ်တဲ့ဖရာသခင်ဖြစ်တယ်အဲ့ဒီပြင်ကြီးမားတဲ့ဆုလက်တွေကို جماعه တွေကိုပေးခြင်း ਨੇ ဖရာသခင်ဖြစ်တယ်ဟာလေလုယာဖရာသခင်ကြီးမြတ်တဲ့ကြီးမားတဲ့အရာတွေ جماعه တွေကိုပေးခြင်း အစ် جماعه တို့နှလုံးသားဘက်ကနေပြီးတော့ဖုယအလုတ်လောက်လာဖို့ရန်အတွက်ပြင်ဆင်ဖို့တော့လိုတယ်အစ် جماعه လူငယ်အချို့ရေနဲ့တွေ့တဲ့အခါမှာသူတို့ကို جماعه အံ့ဩရဲ့အရာတခုကဘာလည်းဆိုကြီးကြီးမားမားသိတ်မဖြစ်ခြင်းကြဘဝမှာဖုယသုံးမယ်လို့ပြောရင်လေလေပါပါဖုယသုံးရင် จีนနဲ့ရောင်းရဲလိုက်တဲ့စိတ်တဘောတွေချို့လေးတွေမှာရှိကြတယ်အဲတော့90မိနစ်မှာကိုဘာဖြစ်မလဲလို့မြင်အောင်ကြည့်ပါလို့ပြောတဲ့အခါမှာအခုလက်ရှိအခြေအနေနဲ့တိတ်ပြီးထူးခြားသွားတာကိုတို့မမြင်ကြဘူးဖြစ်တယ်90မိနစ်မှာဘုရားသခင်ကျွန်တော်ကိုအကြီးမားဆုံးအသုံးပြုမယ်ဘုရားသခင်ကျွန်တော်ကိုလူတွေများစွာကောင်းကြီးဖြစ်စေမယ်လူတွေကိုကေတင်တဲ့သူဖြစ်မယ်လူတွေကိုခရစ်တော်ထံမြောက်များစွာခေါ်ဆောင်လာမယ်ဆိုပြီးယုံကြည်မှုတွေတိတ်မရှိကြအဲဒီအရာကဘာကြောင့်မို့လို့လဲဆိုတော့တို့ရဲ့အတက်တာကိုကန့်သက်ခြင်းခံရလို့ဖြစ်တယ် ငါတို့ကဒီလောက်ပဲလုံနိုင်မှာပါငါအကြီးချင်းနေဆိုရင်ငါရဲ့လုံနိုင်နေအစွမ်းဆာနေဆိုရင်ငါရဲ့ပိုင်ဆိုင်နေငွေကြေးတွေအပြင်းဆိုရင်ငါရဲ့ပညာနေဆိုရင်ဒီလောက်ပဲလုံနိုင်လိမ့်မယ်လို့ကိုကူကူတတ်မှတ်ထားတဲ့အတော့ကြောင့်ဖြစ်တယ်အဲ့တော့ကန့်သက်ချက်တွေအသေးကနေကျမတို့ဟာထွက်လာဖို့ရန်တော့လို့တယ်ဖျားခြင်းကျမတို့ရဲ့ဘဝသက်တာတွေမှာကြီးမားတဲ့အလုပ်တွေလှုပ်လာဖို့ရန် သင်ဘွားတတားဟာအောင်မြင်တဲ့လူတစ်ယောက်အနေနဲ့ဖះဘုံထင်ရှားဖို့ရန်အတွက်ဖះသခင်ရဲ့နိုင်ငံတော်ကိုတကယ်နိုင်ငံတော်နဲ့ဆိုင်တဲ့အရာတွေကိုလောကကြီးမှာဖះရဲ့ကြည်မျက်ချင်းကိုပြသဖို့ရန်အတွက် ကျမတို့ကကန့်သက်ချင်းဆိုတဲ့အရာတွေတဲကနေထွက်လာဖို့လိုအပ်တယ်။အဲတော့ကန့်သက်ချင်းလို့ကျမပြောတဲ့အခါမှာအမျိုးမျိုးရှိပါတယ်။လူတွေရဲ့ကန့်သက်ချင်းတွေရှိတယ်။တခါတ ያ မှာကိုကိုကိုကန့်သက်ထားတဲ့အရာတွေရှိတယ်။တခါတ ያ မှာကျမတို့ဘုရားသခင်ရဲ့နိုင်ငံတော်နဲ့မဆိုင်တဲ့နတ်ဆိုးဝိညာဉ်ဆိုးတွေရဲ့ကန့်သက်ချင်းတွေတင်ကိုစီးတားခြင်းတွေဆက်သဖြင့်ရှိပါတယ်။အဲ့ဒီမှာဆိုးဆိုးအရာကတော့ကိုကိုကိုကန့်သက်ခြင်းပဲဖြစ်တယ်။မိစွေတိလားဟုတ်ပါတယ်။ကျမတို့ကလူတွေအခြေအနေတွေပြည်သနာတွေကကန့်သက်လို့ရတယ်။ ဒါပေမဲ့လေအဲ့ဒီအရာတွေကိုကန့်သက်ခွင့်တင်ပေးမှပဲတို့တွေကတင့်ကိုကန့်သက်လို့ရတာဖြစ်ပါတယ်။အဲ့တော့ကျမတို့ဘက်ကနေကန့်သက်ခွင့်မပေးမချင်းကျမတို့ဘက်ကနေတို့ကိုမင်းတို့ဟာငါရဲ့တက်တာပေါ်မှာလွှမ်းမိုးမှုရှိတယ်။မင်းတို့ကငါအနိုင်ပေးတယ်လို့တို့ကိုအခွင့်အရေးမပေးမချင်းတင့်ကိုဘယ်သူကမှကန့်သက်လို့မရဘူးဖြစ်တယ်။ဖျားသခင်သည်အကန့်သက်မဲ့ဖျားဖြစ်တယ်။ဖျားသခင်သည်ကျမတို့တောင်းမန်ချန်စီသည်မြတ်ထက်အလုံးထူးချားစွာပြုနိုင်တဲ့ဒုလိုသူ့ကိုယ်သူ ခေါ်ရဲဖရတဘောမှာတော့ဗါလေကျွန်တော်တို့ကလည်းယုံကြည်ခြင်းရှိမယ်ဆိုရင်ရှိသည့်အတိုင်းပြုတ်ပေးတော့ဖရခင်ဖြစ်တယ်ဖရခင်ကဘယ်တော့မှစာရိုင်းကလည်းဆိုတော်ပြီမင်းအရင်များနေပြီမင်းကငါဒီလောက်ဝေးကြီးရယ်ထားတယ်မင်းကငါဒီလောက်နဲ့ရပ်တန့်လိုက်တော့မယ်ဆိုပြီးကျွန်မဘွားကိုမမွေးกินကလေးကတော့သတ်မှတ်ထားပြီးဒါပဲဖြစ်ရမယ်ဒါပဲလုပ်ရမယ်ဆိုပြီးတော့ အတတ်တည်းဖရာသခင်မဟုတ်ဘူးဖြစ်တယ်ဖရာကံသင်ယုံကြည်သည်နှင့်အညီတင့်လိုက်ဖြစ်စေလို့ဂတိပေးတယ်ဖရာသင်ယုံကြည်ရဲဆိုရင်သင်တို့ဂျမါဘက်ကနေအကန့်တည်းထဲကနေထွက်လာရဲဆိုရင်ဖရာသခင်ကကျွန်မတို့တောင်းမှန်ဂျန်စီတဲ့အရာတွေကိုဘုရားအပ်တာထဲမှာပြုတ်ပေးလာမှာဖြစ်တယ်အာမင်အဲ့တော့ဂျမါကြီးကြီးရခါမှာအပင်တပင်ဟာကြီးထွားဖို့ရန်အတွက်အလားလားအများကြီးရှိပါတယ်ဒါပေမဲ့အဲ့ဒီအပင်ကိုကျွန်မတို့ကသူ့ကို บางอูรีเดะมาแทบีไซเมซูเย็นนอ သူရဲ့အမျက်ဟာအများကြီးမပွားနိုင်ဘူးအမျက်ဟာအမြိုက်အနက်နဲ့မတွားနိုင်ဘူးဖြစ်တဲ့အတွက်ကြောင့်သူရဲ့ကြီးထွားမှုဟာရတန့်ခြင်းခံရလိမ့်မယ်။ဒါကြောင့်မလို့ပန်းအိုးထဲမှာထည့်ပြီးစိုက်တဲ့အပင်နဲ့မြေပေါ်မှာထည့်ပြီးစိုက်တဲ့အပင်ဟာကြီးထွားတဲ့နှုန်းတွေကွာတယ်ဆိုတော့ကျွန်တော်တို့တွေ့မြင်ရတယ်။ဒီလိုပဲเนาะကျွန်မတို့အသက်တာထဲမှာလည်းပဲကျွန်မတို့ဘက်ကနေဘလောက်ထိဖရားကိုအလုလုဖို့နေရပေးလဲ။ကိုယ့်ဘက်ကဖရားကိုနေရပေးသလောက်ဖရားသခင်ဘက်ကနေလည်းကျွန်မတို့ရဲ့အသက်တာကိုချဲ့ပေးမှဖြစ်တယ်။ဘယ်နည်းတော့ကိုယ့်ရဲ့အသက်တာကိုဖရား ခင်ချက်ပေးတာလို့ဂျင်းလဲအာမင်းဖယားခင်ကျွန်တော်ညီမကြီးမားစွာအသုံးပြုပါကိုယ်တော်တာမန်မဲမသုံးပါနဲ့ဖယားသုံးတဲ့လူဖြစ်တဲ့ဆိုရင်တော့ဖယားဘုန်းတော်ထင်ရှားစေတဲ့လူဖြစ်တဲ့ဆိုရင်တော့ကျွန်တော်ညီမဖယားခင်ကြီးစွာအသုံးပြုရတဲ့သူပဲဖြစ်ချင်တယ်လို့ကျွန်တော်ဆန္ဒရှိရအာမင်းကိုယ့်ဘက်ကလည်းနေရာဖယားခင်အလုံးလုံးဖွ့ရံအတွက်ချက်ဖို့လိုအပ်တယ်ပြီးတော့ကျွန်မမြင်ရတဲ့အရာလေးတခုဘောနောဒီအင်တာနက်မှာဂျပန်တွေကသူတို့တစ်တီးတွေ site တဲ့အခါမှာဖယဲသီးကိုလေးထောင်ပုံစံဖြစ်အောင်သူတို့ site တယ် ဖယေးသီးစားအလုံးမှအလုံးသိပါတယ်နော်ဖယေးသီးရအောင်နော်လုံးလုံးလေးပါဒါပေမဲ့ဂျပန်ကစိုက်တဲ့အခါ၄ထောင်ပုံစံထွက်လာသူတို့ရဲ့ဖယေးသီးကအမြင်အောင်ကြီးတော့ဘယ်လောက်တောင်ချစ်เสียကောင်းမလဲနော်အဲ့တော့ဒီလိုဘလို့လို့လေဒီဖယေးသီးကို၄ထောင်ပုံစံထွက်လာအောင်ဘလို့လုပ်တာသူတို့မျိုးစေ့တွေကိုသွားပြီးတော့ပြောင်းလိုက်တာလားဘလို့လုပ်လိုက်တာလဲလို့အ초ကလည်းထင်ကောင်းထင်မယ်ဒါပေမဲ့ အဲ့တောမှာနီးလန်းတစ်ခုရှိပါတယ်အဲ့ဒါဘာလဲဆိုတော့သူတို့ပင်ဆိုင်တဲ့အခါမှာဖေးသေးရအသီးသီးလာပြီးဆိုတော့ねသူတို့ကဒီလေး Downing ပုံစံရှိတဲ့ပုံစံခွက်ကိုအဲ့ဒီအသီးပုံမှာသူတို့ကဆွတ်ထားလိုက်တယ်အဲ့လိုဆွတ်ထားလိုက်တဲ့အခါမှာဒီအသီးရကြီးလာတဲ့အခါမှာသူကအဝိုင်းပုံစံသူကသွားရမှာဖြစ်ပေမဲ့လည်းဒီပုံစံခွက်ကသူ့ကိုကန့်တတ်ထားတာဖြစ်တဲ့အတွေ့ဒီပုံစံခွက်ကသူ့ကိုချုပ်ထားတာဖြစ်တဲ့အတွေ့ကြောင့် သူဟာဘလို့မအဲ့ပုံစံခွက်ကိုကြိုပြီးတော့သူကြီးအောင်လို့လို့မရဝိုင်းအောင်သူလို့လို့မရဘူးအဲ့တော့ဘာပြစ်တာလဲဆိုတော့ဒီပုံစံခွက်ထဲမှာပဲသူဟာကြီးထွားတာဖြစ်တယ်အဲ့တော့ပုံစံခွက်က၄တောင့်ပုံဖြစ်တဲ့အတွတ်ဖရဲသီးကလည်းထွက်လာတဲ့အခါမှာ၄တောင့်ပုံစံထွက်လာတယ်အဲ့တော့ကြည့်ကြည့်ပါကန့်သက်ချင်းနေဟာဘလို့ဒီကျမတို့ကိုပုံ Twin ပြနေလဲဆိုတာအဲ့တခါတည်းမှာကျမတို့ဟာလူတွေရဲ့ကန့်သက်ချင်းနေလက္ခဏာနေအခါမှာမြန်မင်းကလေးဖြစ်တယ်ဆိုရင်ဒါဒီမဟုတ်နိုင်ဘူး မင်းအကြီးချင်းနေဆိုရင်ဖြစ်လာမှာမဟုတ်ဘူးအဟကျွန်မတို့မင်းကငေသေးတယ်ဒါ၄မင်းအွယ်နဲ့လုံရမှာမဟုတ်သေးဘူးအခုနိုင်ငံကတော့လို့ထားဖို့ရန်တော့မဖြစ်နိုင်ဘူးစသဖြင့်လူတွေကန့်သက်ချင်းနေပဝင်းချင်းအခြေအနေတွေရဲ့ကန့်သက်ချင်းနေအဲ့ရရတွေကဘာဖြစ်လိုက်စီတည်းလို့ဆိုကျွန်မတို့ကိုပုံတွင်းပြလိုက်စီ အစ် جماعه ရဲ့အခုအသက်ရှင်ပုံနဲ့အနာဂတ်အသက်ရှင်ပုံကဘလို့ပုံစံတိုင်းဖြစ်လာလေဆိုကျမတို့ကိုပဝင်းကျင်ကကန့်သက်တဲ့အရာအတိုင်းမဲ့ထွက်လာတော့တယ်။ဘွာဒါတကယ်เนาะအောင်းစရာကောင်းတဲ့အရာကြီးတစ်ခုဖြစ်တယ်။မိစေသိလား။တင်ဟာပဝင်းကျင်နဲ့လူတွေရဲ့ကန့်သက်မှုအခြေအနေတွေရဲ့ကန့်သက်မှုအแทမှာအသက်ရှင်ဖို့စဉ်းစားထားတဲ့ဆိုရင်တင်ဟာပုံစံခွတ်အတိုင်းမဲ့ တဲ့ရအနာကဟာဖြစ်လာလိမ့်မယ်ပြောကျင်တာကသူများနေအတူတူပဲဖြစ်လိမ့်မယ်ထူးခြားတဲ့လူတယောက်ဖြစ်လာမှာမဟုတ်ဘူးဆိုရှယ်တီကတော့တင့်ဟောလက်ခံလိမ့်မယ်လူတွေကတော့တင့်ကိုလက်ခံလိမ့်မယ်အော် तू ကငါတို့ ਨੇ အတူတူပဲဆိုတော့ဒါပေမဲ့တင့်ဟာထူးခြားတဲ့လူတယောက်တော့ဖြစ်လာနိုင်မှာမဟုတ်တင်ဖျားကင်ရည်ရွယ်ထားတဲ့လူတယောက် yeah ကြမ်း جماعه တွေကိုတိောက်လိုက်တိောက်မတူဘဲနဲ့အံ့ဩဘွယ်ရဖန်ဆင်းထားတယ်အရောက်ချင်းစီတိုင်းအပေါ်မှာကြီးမာတဲ့သူရဲ့ agency ရှိတယ်ဒါပေမဲ့အဲ့လိုဖြစ်လာဖို့ရံတော့ جماعه အဲ့ဒီပုံစံခွက်ထဲမှာ attention လို့မရဘူးဖြစ်တယ်တင်းကြိုက်ကြိုက်မကြိုက်ကြိုက်ကန်တဲ့ချစ်ဆိုရာကတော့လောကကြီးမှာအများတန်ရှိနေမှာပဲကန်တဲ့တိလူတွေကတော့အနာမှာအများတန်ရှိနေမှာပဲချို့လို့ရတဲ့မုန်းလို့အဲ့လိုမျိုးကန်သက်တာမဟုတ်ဘူးသူတို့မသိဘူးတိယံဒီလိုကန်သက်လိုက်တာဟာ ဖျက်ခင်တဲ့တင်းကိုသွားစီခြင်းနဲ့အလိုလိုတွေကနေလွဲသွားမှုဖြစ်သေးတယ်ဆိုတော့သူတို့မသိဘူးဒီလိုကြောင့်တင်းကိုကန့်သက်ကြတာဖြစ်တယ်။အဲကျွန်မကျွန်မကေတင်ချင်းရတဲ့အခါမှာကျွန်မခရစ်တိုအပြင်ခက်သိန်းသောအမှုကိုကျွန်မတက်နိုင်တယ်လို့ကျွန်မယုံတယ်။ကျွန်မယုံတယ်အဲ့တော့ဘာမဆိုငါအသက်တာမဖြစ်နိုင်နဲ့ခရစ်တိုအပြင်ဘာမဆိုလုပ်နိုင်တယ်အဲကျွန်မယုံတယ်အဲ့တော့ကျွန်မကိုယ့်ကိုယ်ကိုယုံကြည်မှုတွေတည်ဆောက်တယ်เนาะအရင်တော့ကကျွန်မကွန်ဖ िड န့်မရှိတဲ့လူငယ်လေးတစ်ယောက်ပါဒါပေမဲ့ကျွန်မခရစ်တိုရလာတဲ့အခါမှာ ကိုကိုကဘုရားရဲ့အထင်းမှဘာလုပ်လဲဆိုတော့တိလာတယ်ကျမဘုရားရဲ့တမိဖြစ်တဲ့အရာခတ်သိန်းကိုတတ်နိုင်တဲ့ထိုဖန်စင်ရှင်ဘုရားအရာခတ်သိန်းရဲ့အဆနဲ့စုံဖြစ်တဲ့ထိုဘုရားရဲ့အချစ်ဆုံးသောတမိဖြစ်တယ်ဆိုတော့ကိုကိုကတိလာတဲ့အခါမှာကျမရုံကြည်ခြင်းညမတူတော့ဘူးကိုကိုကြည်မာတဲ့မှုတွေပြုနိုင်တဲ့လူတယောက်လို့ကျမစပြီးတော့မြင်လာတယ်တမက်လေအဲ့ဒီအချိန်မှတိုက်ခိုက်မှုတွေကလည်းရှိလာတယ်အဲ့ဒါတင်လေးပဲလို့မျိုးကြုံရတာဖြစ်ကောင်းဖြစ်လိမ့်မယ် စားကကြတော့ကိုမယုံကြည်မှုမရှိလို့လူတွေကကိုအားပေးတယ်။အာမင်လို့နိုင်တယ်။မင်းဖြစ်နိုင်တယ်လို့အားပေးတယ်။ဒါပေမဲ့ကိုကိုကအရင်ယုံကြည်မှုတွေများတော့လေလူတွေကပြန်ပြောတယ်။ဟဲ့အဲ့လောက်တော့မလုံးနဲ့။ဟောအဲ့လောက်ကြီးတော့ဖြစ်မှာမဟုတ်ဘူး။နင်တို့လောက်လျှော့ပါဦးဆိုပြီးတော့တင်ပြန်ပြီးတော့တားစည်းရဲ့အရာတွေလေတင်ကြုံရနေရလေဖြစ်ကောင်းဖြစ်နိုင်တယ်။အဲ့တော့လူတွေကကန့်သက်ချက်တွေကြုံရတာဖြစ်ကောင်းဖြစ်မယ်။ဒါမှမဟုတ်ရင်တော့တင်ကိုယ်တိုင်းကဒီကန့်သက်ချက်တည်းဒီထဲမှာကြော်လွန်ပြီးတော့လုံဆောင်နေလက်ရက်နှစ်ဘီလျံတိုက်ခိုက်မှုတွေကိုရန်ဖန်ရန်ခါမှာ ထုံးနှမှုတွေကိုဂျုံနေရတာလည်းဖြစ်ကောင်းဖြစ်နိုင်ကံတမှုတွေတည်းမှာသင်နေ جماعه ဆက်ပြီးတော့မသွားဘူးဆိုတော့တေချာပေါက်အရေးကြီးတာဖြစ်တယ်အာမင်အဲ့တော့ جماعه ရောပတ်ဝန်းကျင်ကတော့ပြောမှာပဲမင်းပါမဖြစ်လာမှာမဟုတ်ဘူးလို့ပြောတဲ့အချိန်ရှိတယ်လို့တခါလီမှာလဲဟုတ်တယ်မင်းဖြစ်တော့ဖြစ်လာလိမ့်မယ်ဒါပေမဲ့အဲ့လောက်ကြီးရောဖြစ်မှာမဟုတ်ပါဘူးกว่าလို့သင်ကပြောတဲ့အချိန်ကြီးလဲသင်ဂျုံရလိမ့်မယ်နားထောင်နေခါမှာနည်းနည်းနားထောင်လို့ကောင်းတယ်လို့ပဲမင်းဖြစ်တော့ဖြစ်လာမယ်ဒါပေမဲ့ မြင့်တင်သားတော့ကြီးဖြစ်လာမှာမဟုတ်ဘူးလို့ပြောတဲ့ခါမှာတော့မိစွေကျမတို့ကိုတနည်းတစ်ပုံအားဖြင့်ကန့်သက်လိုက်ခြင်းမယ်မဟုတ်လား။မဟုတ်တော့ကျမတို့ကတိ့ဖို့လိုအပ်တယ်အချို့သောယာရိကငါတို့တွေကန့်သက်ခြင်းခံနေရတာလား။အဲ့တော့ကျမတို့ဒီဖယားသခင်ရဲ့လက်သေးမှာသွာလာနေတဲ့သူတွေဖြစ်တယ်။ဖယားသခင်ကိုယ်တိုင်ကကျမတို့ကိုယုံကြည်တည်နေအညီသက်နိုင်ဖြစ်စေလို့ပြောတဲ့ဖယားသခင်ဖြစ်တယ်။ဟာလေလုယ။အဲ့တော့ကျမတို့ဒီ မင်္ဂန်နဲ့ယုံကြည်မှုတွေဘဝတက်တာတွေမှာရှိဖို့လို့ရ။ဟာလေလုယ။အဲ့တော့ကျွန်မစပြီးတော့နော်ကျွန်မကေတင်ချင်းရလာတဲ့ခါမှာကျွန်မစချင်းပြီဖိယသခင်နောက်ကိုကျွန်မလိုက်တယ်။ကျွန်မအသက်16နှစ်မှ18နှစ်မှကျွန်မကေတင်ချင်းရပေ session 16နှစ်မှစပြီးကျွန်မအမှုတော်ဆောင်ဖြစ်လာတယ်။ပြောရမေးဆိုရင်တစ်နှစ်လောက်ပဲနော်ကျွန်မရဲ့ခရိယန်ဖြစ်ချင်းအသက်တာရှိသေးတယ်။ကျွန်မစပြီးတော့အမှုတော်ဆောင်ဖြစ်နေပြီ။ အပြောရမဲဆိုကိုကဆတဲ့အချိန်မှာအများကြီးကွအတွေ့ကြုံနေတော့မရှိဘူးအများကြီးလဲနားမလဲသေးဘူးအမှုတို့ဘလို့ဆောင်ရတယ်ဆိုတာလေနော်ကျမတို့လုံပုံကိုင်းပုံနေဒါတွေကကျမကလုံနေရင်နဲ့ကျမကတင်သွားတာတင်ထားလို့လုတ်တာမဟုတ်လုံနေရင်နဲ့တင်သွားတာအဲ့လိုမျိုးလမ်းတလျှောက်မှာအမျိုးမျိုးကန့်သက်ချက်တွေနဲ့ကျမဂျုံရတယ်ကျမကဘာပြောလဲဆိုမင်းကြီးဆိုတာအမှုတို့ဆောင်မလုပ်ရဘူးဆိုတဲ့လူတွေနဲ့လေကျမတွေ့ရတယ် แต่เนี่ยไอ้ลูกนี่อ่ะจม่าซะปิ๊ดเนาะตรุก็แตะไปแม่เลยแมงกะเล่ขึ้นไปแม่เลยจม่าไอ้ปะวินจินมาอหมรโศนเลยไม่ရှိဘူးจม่าไอ้ปะวินจินมาရှိเนี่ยปี่ยวซုံးวิญญาณนี่ကိုจม่ามาမဟိုးရင်ဟိုးมั้ยလူเลยဘာလို့မရှိဘူးဖြစ်တယ်အဲ့တော့จม่าကဟိုးတယ်เนาะตรุตรุมาမဟိုးတာจม่าမဟုတ်เนาะอหมรโศนဖြစ်လို့မရဘူးလို့ပြောတယ်လူတွေอ่ะมาမဟိုးတာตรุก็มาဒီလူတွေကိုไม่ကြิดอ่ะအဲ့တော့จม่าကကြิดอ่ะဗောအဲ့จม่า load ສောင်းໃນအခါမှာตรุอ่ะပြောလို့ไม่ရတော့ အမင်းကလေးဆိုအောင်မှုရဆောင်လှုပ်လို့မရဘူးလို့သူတို့ကန့်တက်လို့မရတော့။ဘာကြောင့်လဲဆိုတော့ကျမလှုပ်နေလို့ဖြစ်တယ်။လှုပ်လို့မရဘူးဆိုပေမဲ့လည်းကျမကလှုပ်နေပြီဖြစ်တယ်။ဒါမဲ့သူတို့ကထပ်ပြီးတော့နောက်ထပ်ကန့်တက်ချက်တစ်ခုထပ်ထိုးလိုက်တယ်။မင်းကလေးဆိုအောင်မှုရဆောင်တော့လှုပ်လို့ရတယ်။ဒါမဲ့တရားဟိုးလို့မရဘူး။အဲ့တော့ကျမပြောချင်တာကမင်းအမှုတော်ဆောင်ရေဆောင်အစေးခန့်ခန့်ဒါမဲ့တရားဟောရဲလို့ကိုအချားဆရာတွေကိုပဲပေးလိုက်။ပြောမယ်ဆိုရင်ကျမက ဧဒေစီယာပဲအများရန်ခိုးပြီးတော့ဒီလူတွေကိုနှုတ်ပတ်တော့ကျွေးရမယ်ဆိုတဲ့သဘောမှရှိတယ်။လူတွေကန့်သက်ချက်ဖြစ်တယ်။တမင်လည်းလာမယ့်လူတွေလည်းအများနဲ့မရှိနိုင်ဘူး။ဧဒေစီယာလည်းအများနဲ့မရှိဘူး။ပြီးတော့လည်းပြောရမယ်ဆိုလို့ရှင်ဒီလူတွေကိုအနစ်နာခံပြီးတော့လုံဆောင်ရတာဖြစ်တဲ့အတွက်တို့လူစီရန်နေလူငွေလည်းရမှာမဟုတ်ဘူး။ဘာမှရမှာမဟုတ်ဘူး။အနစ်နာခံပြီးလုံမဲ့လူလို့တာဖြစ်တယ်။အဲ့တော့ဧဒေစီယာတွေကတော့အများတဲ့တော့အနစ်နာခံပြီးလာနိုင်ဖို့ဆိုတာတို့ကိုဖះယူပါရုံမပေးဘူး။ဘုရားသခင်ဒီနေရာမှာမခေါ်ဘူးဆိုရင်လုံနိုင်မှာမဟုတ်ဘူး။ အဲ့တော့ جما ဆက်ပြီးတော့သူတို့ကိုတရားဟောရတယ်။အကြည့်ပါလူတွေကကန့်သက်ဖို့စိုးစားပါပဲ။ကျမတို့ဘက်ကနေခြေလန်းလှန်းတဲ့အခါကျမတို့ဘက်ကနေခြေလန်းလှန်းတာအဲ့ဒီကန့်သက်ချက်တရားဘာဖြစ်သွားလဲဆိုပျောက်ကွယ်လာတာဖြစ်တယ်တဖြည်းဖြည်းနဲ့။အာမင်ကျမဆက်ပြီးတော့တရားဟောတယ်။မင်းကလေးတယောက်ဖြစ်ပါမယ်ကျမတရားဟောတယ်ခါလူတွေပြောတယ်။အိုကေမင်းကလေးတယောက်ကတရားတော့ဟောလို့ရတယ်။အမှုလို့လို့ဆောင်းလို့ရပါတယ်။ဒါပေမဲ့ခေါင်းဆောင်လုံးလို့မရဘူး။ဒါပေါ်ကတော့တရားဟောရင်ဟောဒါပေမဲ့ခေါင်းဆောင်မယ့်လူတရား မင်းအဲ့တဲ့놈အခေါ်ပါနေရပေးပါစသဖြင့်ပြောလာတယ်။သခင်ဘုရားကဂျမအိုဒီနေရာမှာခေါင်းဆောင်မှုခေါ်တယ်။မလေးရှားမှာအဲ့တဲ့놈မှာဦးဆောင်မှုရန်တော့ခေါ်နေဆိုဘုရားကလည်းဂျမကို confirmation ပေးတယ်လို့ဂျမရဲ့ဝိညာဉ်ခေါင်းဆောင်မှုပြီးအဖြစ်လေးပဲဂျမဟာဒီနေရာမှာခန့်အပ်ခြင်းခံရတော့သူဖြစ်တယ်။အဲ့တော့ဘုရားကဂျမကိုထားတယ်ဆိုဂျမသီးတယ်။အဲ့တော့ဂျမဆက်ပြီးတော့ဦးဆောင်တယ်။လူတွေက봐ပြောလေးဆိုတော့ဂျမဦးဆောင်တဲ့အခါမှာဘုရားအတူပါရှိတော်မြင်လာတဲ့အခါမှာ ဟုတ်ပ <scholars> ြီဟုတ်ပြီမင်းကလေးတယောက်ကအမှုရဆောင်လို့တော့ရတယ်တရားဟောလို့လည်းရတယ်ခေါင်းဆောင်လှုပ်လို့လည်းရတယ်ဒါပေမဲ့အဲ့ဒီအသင်းတော်ကအဲ့လောက်ကြီးကြီးထွားမှာမဟုတ်ဘူးကြည့်လူတွေရဲ့ကန့်တက်ချက်ဖြစ်တယ်ကျမတို့အသင်းတော်စတဲ့ခါမှာဘယ်သူကမှဒီအသင်းတော်ဟာလူတွေများသောထိတွေ့နိုင်တဲ့အသင်းတော်တကယ်နိုင်ငံကို impact ဖြစ်စေတဲ့လူတွေများသောကောင်းကြီးဖြစ်စေတဲ့အသင်းတော်တို့ခုဖြစ်လာမယ်လို့ဘယ်သူကမှမယုံကြည်ခဲ့ဘူးဖြစ်တယ် ခဏတာပဲဒီအတင်းတော်လေးဟာနော်လုံဆောင်တဲ့အတင်းတော်တကူဖြစ်လာမှာပါဆိုပြီးတော့ပဲထင်ထားတာဒါပေမဲ့လေကျမတို့ဘက်ကနေဖရဲသခင်ကကြီးမြတ်တယ်ဖရဲသခင်ကငါနဲ့တူဘာမှစလုံးနိုင်တယ်ဖရဲသခင်ဟာငါတို့ကိုအဆုံးပြုမယ်ယုံကြည်တဲ့အခါဘာဖြစ်လာလဲကျမတို့အတင်းတော်ဟာမလေးရှားနိုင်ငံတွင်းမှာရှိရင်မြန်မာလူမျိုးတွေကတော့မကောက်နိုင်ငံသားကရှိတဲ့လူမျိုးတွေကိုကောင်းကြီးဖြစ်စေတဲ့အတင်းတော်ဖြစ်လာတယ် UMC အတဲ့နော်အဖေမလေးရှားမှာလူသိင်းနေချီကေတင်ချင်းရတယ်တပဲ့တော့မြောက်များဆိုတော့ကျမတို့မွေးထုတ်တယ်နိုင်ငံတကာမှာမစ်ရှင်တာသနာပြုတွေကိုစေလွှတ်တဲ့အသင်းတော်ဖြစ်လာတယ်အာမင်အဲ့တော့ကျမတို့ limit လုပ်တဲ့လူတွေရတာတပြေးပြေးနဲ့သူ့ရဲ့ limit တွေကိုဖယ်လိုက်ရတယ်တပြေးပြေးနဲ့သူ့ရဲ့ limit တွေကိုဖယ်လိုက်ရကျမတို့ဘက်ကနေပြီးတော့ဖရားကိုယုံကြည်ပြီးတော့ဆက်လက်လှုပ်ဆောင်ဖို့ရန်အတွက်ပဲဖြစ်တယ် အမေအဲ့တော့ကဲလို့များတာကျွန်မကတို့ပြောတာတွေကိုလက်ခံခဲ့မယ်ဆိုရင်တို့ရဲ့ limit လုပ်ခြင်းတွေကိုကျွန်မလက်ခံခဲ့မယ်ဆိုရင်အခုကျွန်မရှိတဲ့နေရာမှာကျွန်မရောက်နေမှာတော့မဟုတ်ဘူးဖြစ်တယ်တိုက်ခိုက်မှုတွေကြောင့်တင်ဟာနောက်ဆုံးဖို့ရန်တော့မဟုတ်ကျွန်တော်လူတွေကန့်သတ်ဖို့စူးစမ်းလိုက်မှတင်အကန့်တ်မခံပါနဲ့ဖျားသခင်တင်ကိုမကန့်တတ်တဲ့အရာတွေမှာကိုကိုကိုမကန့်တတ်လိုက်ပါနဲ့တင်ခွဲမပြုတ်ဘူးဆိုရင်ဘယ်သူကမှတင်ကိုအတင်း ကန်တလို့မရဘူးဖြစ်တယ်။ကန်တတဲ့လူတွေကတော့ရှိနေမှာပဲ။ကန်တတဲ့အခြေအနေတွေကတော့ရှိနေမှာပဲ။ဒါပေမဲ့သင်ခွင့်မပြုဘူးဆိုရင်သင်ဘယ်အရာကမှကန်တလို့မရအောင်။အာမင်။ဟာလေလုယာ။ဟာလေလုယာ။အဲ့တော့ကိုကိုကဆုံးဖြတ်ပါ။ငါ့ကိုဘယ်အရာကမှကန်တလို့မရဘူးလို့ဆုံးဖြတ်ပါ။အာမင်။ဖယားသခင်ကဒီမှာနဲ့သင်ကိုအကန့်အမဲ့ limitless ကျမတို့ကိုသွားစေခြင်းနဲ့သူနဲ့အတူယုံကြည်ခြင်းမှာလဲအကန့်အမဲ့ကျမတို့ယုံကြည်ဖို့ရန်တော်လို့အပ်တယ်။ဟာလေလုယားအာမင်အဲ့တော့ကျမတို့ကပောက်ကျမ်းမှာယောသက်ရဲ့အသက်တော်ကိုကြည့်မြင်ဆိုရင်ယောသက်ဟာတကယ့်ကိုအကန့်အမဲ့ယုံကြည်ခြင်းကြီးမားတဲ့လူတစ်ယောက်ဖြစ်တယ်။ဖခင်ကခင်ဟာသူ့ကိုကြီးမားစွာချီးမြှောက်နိုင်တယ်ဆို하고သူယုံတယ်။ပဝင်းခြင်းကလူတွေကမယုံနိုင်။ပဝင်းခြင်းကလူတွေကယောသက်လားယောသက်က တနေ့မှာငါတို့အာလုံးရှစ်ခိုးရမယ့်လူတယောက်ဖြစ်လာမယ်ဟုတ်လားဘယ်လိုလုပ်ဖြစ်နိုင်မှာလဲဟာဟာဆိုပြီးသူရဲ့အကိုတွေကသူ့ကိုရီမောဟားတိုက်ခေတာဖြစ်တယ်သူရဲ့အဖေအရင်းကတော့မှသူ့ကိုဆုံးပါတယ်အဲ့လိုမပြောရဘူးအဲ့ဒါမင်းမာနကြီးတာအဲ့ဒီအရာကမာရီဆိုပြီးတော့ပြောရတဲ့အထိ သူဟာကြီးမာနေယုံကြည်မှုတွေတက်တာမှာရှိတယ်။ဖခင်ခင်ဟာသူ့ကိုကြီးကြီးမားမားသုံးမယ်ဆိုတာယုံတယ်။ကျမတို့အားလုံးရဲ့အပေါ်မှာဖခင်ထားတဲ့အေဂျင်စီတွေကအလွန်ကြီးမာတယ်။ဖခင်ကျမတို့မှာထားတဲ့အေဂျင်စီတွေကလူတွေကြားရင်ကြီးမောဟားတိုက်စရာဖြစ်ကောင်းဖြစ်နေလိမ့်မယ်။တမိတ်သင်းမကြီးပါနဲ့။သူများရင်အောင်မတင်တော့ယုံကြည်ဖို့ရန်အတွက်လိုတယ်။ပြောပါအောင်ငါဖခင်ပြောတာအားလုံးကိုယုံမယ်။အာမင်။အဲ့ဒီယောသက်ကနော်ဒီနေ့မှာကျမဒီစားလေးကိုဖတ်ခြင်းနဲ့ကပောက်ဂျမ်းခန့်ကြီး30ခုငွေ တစေစက်တ္တမှာထို့တော့အဘနဲ့အကူတို့အားကြားပြောသောအခါအဘကသင်မြင်သောအိမ်မက်သည်အဘေတို့နှင့်ငါနှင့်တင်းအမိတင်းအကူတို့သည်စင်စစ်လာ၍အုံညွတ်ချရမည်လို့ဟူ၍သူ့ကိုစုံမလေ။သူ့အကူတို့သည်သူ့ကိုညူစုကြ၏။အဘသည်ထိုအရာကိုမှတ်လေ။အဲဒီရောသက်ရဲ့အိမ်မက်တနေ့မှာလူတွေအားသူ့ရှိမှပြောင်းမရမယ်သူ့ရဲ့အကူတွေကပင်သူ့ကိုပြောင်းဝရမယ်ဆိုတဲ့ အိမ်မက်ကိုပြန်ပြောတဲ့အခါသူ့အကိုကြီးဘာဖြစ်တယ်လဲညူစုတယ်ပြောရမယ်ဆိုလို့ရှင်လူတွေကသူ့ကို limit လုပ်ဖို့ရန်တော့စ조사တယ်တတိထားပါနော်တတိထားပါတာအဝေးကလူမဟုတ်ဘူးညီအကိုတွေဖြစ်တယ်ဒီတစ်ခါကလေးမှာသင်ကို limit လုပ်ဖို့조사တာသင်နဲ့မသိတဲ့လူတွေကမဟုတ်ဘူးသင်နာမှာရှိနေတဲ့လူတွေကပဲသင်သင်နဲ့ရင်းနေတဲ့မိတ်ဆွေတွေဖြစ်ကောင်းဖြစ်မယ် ဒါကလေးမိသားစုတွင်နေကလူတွေကလည်းဖြစ်ကောင်းဖြစ်နိုင်လေဒါကလေးမှာကျမတို့အရင်ရင်းနှီးတဲ့လူတွေကနော်အချင်းချင်းဆိုအထင်မကြီးဘူးလေနော်အချင်းချင်းဆိုသိပြီးဖြစ်နိုင်တယ်လို့မထင်ဘူးအဲ့တော့သူတို့ပြောလိုက်တဲ့စကားတွေသူတို့ပြုလိုက်တဲ့အပြုအမူတွေကိုကျမတို့ကသွားပြီးကိုယ့်ကိုကိုယ် limit လောက်ခွင့်ပေးလိုက်မယ်ဆိုရင်တင်းရဲ့ဘဝဟာနော်ရှေ့ကိုရောက်လာနိုင်မှာမဟုတ်ဘူးဖြစ်တယ်အဲရောသက်ကိုသူရဲ့အကူလေးပြန်လဲတုံပြန်မှုကိုကြည့်ပါမဖြစ်တယ်လေ new suit ရတယ်ဟိုဒါနဲ့ပတ်သက်ပြီးတော့သူတို့ဟာမျက်နာမကောင်းဘူးအဲ့လိုမျိုးအရာတွေက သူသူ့ကိုသူ့ကိုလာပြီး limit လုတ်တယ်ဒါပေမဲ့ယောသားဟာအဲ့ဒီအရာသူ့ကို limit လုတ်ခွင့်မပေးဘူးသူ့ကို mind ဓာမလို့ရဘူး mind ဓာကိုမလို့သင့်ဘူးဒီလိုဖြစ်လာမှမဟုတ်ဘူးဆိုတဲ့အရာတွေနဲ့သူ့ကို limit လုတ်ဖို့ကြံတပ်ဖို့ရန်တော့လူတွေကစိုးစားကြတယ်အဲ့ဒီခါမှာလူတော်တော်များများရဲ့ပြန်လဲတုံပြတ်မှုမှာပါလဲဆိုတော့ကိုယ့်ရဲ့အိမ်မက်ကိုခြုံပလိုက်တယ်ပြောရမယ်ဆိုရင်တော့ ကိုကိုကိုလိမိလောက်လိုက်တယ်ကိုရဲ့အိမ်မက်ညပါယုံနေကိုတေးအောင်ချားဖို့ရန်အတွက်ကျမတို့ကအဲ့ဒါလိုမျိုးစဉ်းစားတာဖြစ်တယ်ဒါပေမဲ့ယောတကအဲ့လိုမျိုးမစဉ်းစားဘူးသူဟာသူ့ရဲ့ယူပါယုံကိုဆက်ပြီးတော့ယုံကြည်နေစဲပဲဆက်ပြီးတော့ဖယားတခင်က "तू ਨੇ အတူတူကြီးပါရဲအမှုတွေကိုပြုတ်နိုင်တယ်လို့ယုံကြည်နေစဲလူတွေကတော့မယုံဘူး သူကိုယ်တွေလည်းမယုံဘူးသူဟားတိုက်တယ်ညူစူတယ်အဖေလည်းမယုံဘူးဒါပေမဲ့သူသူ့ရဲ့အိမ်မက်ကိုခြုံပလိုက်ဖို့ရန်အတွက်သူမစင်စားအချို့ကအိမ်မက်တွေကိုပြောင်းပလိုက်တယ်လူတွေ ਨੇ နည်းနည်းပို့ပြီးလိုက်ရောညီထွေရှိမဲ့ပုံစံမျိုး ਨੇ သူတို့ရဲ့အိမ်မက်တွေကိုပြောင်းလိုက်တယ်ကျမကြုံဖူးတဲ့အရာကျမမှာကြီးမားတဲ့ယူပါယုံရှိရဲ့နှစ်စနစ်တိုင်းမှာဧဝံဂေလိပွဲမှာဆိုရင်ကျမတို့ကအာဒီ ဧဝံဂေလိနှစ်တိုင်းမှာဒီတ ார்க က်ထားတဲ့နံပါတ်တွေရှိတယ်။အဲကျွန်မကဒီစမာဆိုရင်လူတသိမ့်ကေတင်ချင်းရဖို့ရန်အတွက်ယူပါုံရှိတယ်လို့ကျွန်မကရေးတယ်။ကျွန်တော်တို့ဒီအသိန်းတော်ရဲ့နော်ဒီအာကွန်ဂရီဂေးရှင်းနေပေါ့နော်ပြောရမယ့်ဆိုကျွန်တော်တို့ DUMC အသိန်းတော်မှာကဘာသာစကား5ခုနဲ့ကျွန်တော်တို့ဝုပ်ပြူကိုးခွေတာဖြစ်တယ်။မလေးလိုအိန္ဒိယလိုတရုတ်လိုနီဖောလိုပြောကျွန်တော်တို့ဒီအာဒီအင်္ဂလိပ်လိုမြန်မာလိုဖိလစ်ပင်းလိုစသဖြင့်ကျွန်တော်တို့ ဝိပုကိုကိုယ်ချင်းခေါက်နှခုရှိရဲ့အဲ့တော့အဲ့ဒီခါမှာဒီ congregation အတိအကျနေပြီးတော့ယူပါယုံ target တွေရေးရတယ်ရေးရတဲ့အခါမှာကျမကဒီစမမလူတသိန်းကနေချင်းရဖို့ရန်အတွက်ယူပါယုံရှိတယ်လို့ကျမရေးလိုက်ဖြစ်ချင်းတော့ကျမတို့ report လေးထွက်လာရောเนาะ report ဆိုတာဒီအားလုံးရဲ့ယူပါယုံစရင်ပေါ့เนาะကြည့်လိုက်တဲ့အခါမှာမြန်မာကသူ့ရဲ့ယူပါယုံမှာတသိန်းပြည့်နေပြီးတော့ channel communication เนี่ยယူပါ용ကဘာလဲဆို100ရို့90ရို့ပြောမလို့ဆိုတသိန်းနဲ့100ရာနဲ့1000နဲ့အရင်ကွာနေ Okay အဲ့လိုပြောလို့တို့တို့ယုံကြည်ခြင်းမရှိရတော့မဟုတ်ပါဘူး Okay နားလေစေခြင်း ਨੇ ဒါတော့တို့ရဲ့နိုင်ငံရဲ့အခြေအနေနဲ့တို့ရဲ့လူမျိုးရဲ့အခြေအနေဒါဖြစ်ကောင်းဖြစ်နိုင်တယ်ဘာလို့လဲဆိုတော့ جماعه ဒါသူများရဲ့ကိစ္စဖြစ်တယ်ဒါပေမဲ့အဲ့လိုမျိုးစာရွက်ထွက်လာတဲ့အခါမှာ جماعه နင်းနေ comfortable မဖြစ်ဘူးဘာလို့လဲဆိုတော့ ตุหมียเนี่ยจม้าเนี่ยยังกวานิเดเออจม้าอะเท้แล้วมาเฮ้งาเนเนมะมะทัวดล่ะงาเนเนมะยีไลดล่ะลืนทัวดล่ะงาเปลี่ยนပြီးတော့ပြောင်းရင်ရရမလားလို့မိษွေစဉ်းစားလို့ရဗာဘလို့လဲဆိုอ่ะตุหมียအတွက်คอมဖတ်တေဘယ်မဖြစ်เออจม้าတို့တခါလေးကြိုက်ตุหมียတွေအတွက်သူသူသူတို့တက်တောင်းတတ်တာဖြစ်ဖို့ตุหมียညူซูรางာမခံရဖို့ตุหมียမျက်နာမကောင်းတာမျိုးကမဖြစ်စေချင်လို့ဆိုတဲ့ စိတ်နဲ့ကိုယ့်ရဲ့အတ္တဒါတွေမှဖခင်ကိုပေါ်ပြလာတဲ့ဥပယုံတွေကိုယ့်ရဲ့အတ္တဒါတွေမှဖခင်ထားစေခြင်းနဲ့ယုံကြည်မှုတွေကိုကျမတို့လက်လွတ်လိုက်ဖို့ရန်တော့မဟုတ်ဘူးဖြစ်တယ်။အာမင်။အဲ့တော့ကျမတို့ယုံကြည်ခြင်းတွေကျမတို့ဥပယုံတွေကိုမချုံလိုက်ပါနဲ့။ အမေတဲ့အိမ်မက်တွေကိုပုံမွင်းခြင်းကလူတွေကန့်သက်မှုတွေကြောင့်သင်ကိုလာပြီးကန့်သက်တာဟုတ်ချင်မှဟုတ်မယ်ဒါပေမဲ့သူတို့ကိုသူတို့ကန့်သက်ထားတဲ့အရာတွေသူတို့သူတို့ရဲ့ရှောက်လန်းမှုပုံစံသူတို့ဖျားပေါ်ပြတဲ့အရာတွေသင်လက်တူချင်မှတူလိမ့်မယ်ဒါပေမဲ့ဘုရားသခင်ဒီသင်ကိုမကန့်သက်စေချယ်သင်ကိုဘုရားသခင်ကဖန်ဆင်းထားတာသင်လက်ပသက်ပြီတော့ဘုရားသခင်လုံးစရာရှိလို့ဖြစ်တယ်အဖေကကျွန်တော်သင်ပေးတယ်ဆာရိုင်းသူတို့ဟာမင်းလိုမျိုး ငါခေါ်တဲ့တံကိုကြားတာမဟုတ်သူတို့ကငါပြောတဲ့အရာတသက်ရှိတယ်သူတို့သူတို့ငါနဲ့ခရီးသွားတဲ့အခါမှာ ငါတို့ကိုဖောပြတဲ့အရာတွင်တင်တဲ့အရာတသက်ရှိမင်းကငါဖောပြတဲ့အရာငါမင်းတွင်တင်တဲ့အရာတသက်ရှိအဲ့တော့မင်းချားတဲ့အရာတိုင်းမင်းလုပ်ပါ။သူများတွေသိရဲ့အနာမှာ comfortable မဖြစ်လို့မင်းရဲ့ယူပါယုံကိုမင်းလျှော့လိုက်စရာအကြောင်းမရှိဆက်ပြီးတော့လုံဆောင်စရာရှိတာလုံဆောင်ပါ။ hallelujah အာမင်အဲ့တော့ရှင်တို့ဆက်ပြီးတော့ယူပါယုံထားတယ်တကယ်လဲရှင်တို့ယူပါယုံထားတဲ့အချိန်နှစ်စင်နှစ်တိုင်းမှာရှင်တို့ဧဝင်ဂေလိတွေလုံဆောင်နိုင်တဲ့လူတွေများစွာကြ един ချင်းရတယ်လူတွေများစွာတပည့်တော်ဖြစ်လာတယ် hallelujah အာမင်အဲ့ဒီ တဲ့ငိုဘေးအရာကားမကန့်တပါစေနဲ့လူတွေတတ်တော့တတ်တာဖြစ်ဖို့ရန်အတွက်ဟောတင့်ရဲ့အိမ်မက်တွေကိုမပြောင်းလိုက်ပါနဲ့ hallelujah amen တခါတည်းမှလူတွေကောင်းစေခြင်းလို့ဆိုရဲစကားနဲ့နော်တင့်တင့်ကိုတင့်ကန့်တလိုက်တဲ့အရာတွေလည်းရှိနိုင်တယ်ဥပမာကျွန်မတို့တည့်ရက်မှာလူတစ်ယောက်ကမိငုံတစ်ခုလားမီးတယ်သူမလေးရှားနိုင်ငံသားပါ တောအမေရမ်းမှာကျမကိုနော်ခေါင်းစားစီမျိုးကိုလေးတွေအများကြီးမီးတဲ့သူဖြစ်တယ်အဲ့တော့သူကကျမဘာလာမီးလဲဆိုတော့ဆာရာမင်းတို့ရဲ့နော်မြန်မာအသင်းလုံးမှာဒီအမှုတော်ဆောင်ဆိုလို့ရှိရင်သူ့ကိုဧဝံဂေလိဟောပြောခြင်းအပြင်ဖရားသုံးတယ်ဒီအမှုတော်ဆောင်ဆိုလို့ရှိရင်ဖရားသခင်ကနော်ဒီစီမံခန့်ခွဲမှုဘိုင်းဆိုင်ရာမှာသုံးတယ်သူ့ကိုဆိုရင်တော့ချီးမွမ်းဂုဏ်တွေခြင်းမှာသုံးတယ် အဲ့တော့မင်းကောဖယားခင်ကဘလို့သုံးလဲ။တို့ကကျမကောအဲ့မိကွန်လာမိတယ်။ပြောကျင်တဲ့တပွားတော့ကျမကောဖယားကတော့သင်ဥစီရဖြစ်သုံးတယ်လို့တို့ကကျမကောပြန့်ပြေစေခြင်းလား။ကျမကလေလူတောင်နေစကားပြောရင်တို့ဘာပြောတာလဲဘလို့ရီပဲချင်တယ်ပြောတာလဲဆိုတာတိဖို့ရန်တော့အဲဒီတော့မှကျမဆူတောင်းတယ်။အဲ့တော့ကျမဆူတောင်းတယ်ဖယားကလည်းကျမကိုပေါ်ပြိုက်။အတူကအဲဒီတော့မှလေကျမကိုချက်တဲ့မိကွန်လေးတွေမိနေကြဖြစ်တယ်။ เนาะอ่อ तू ပြောကျင် ਨੇ အရာဘာလဲဆိုတော့ကျမတို့အသိတော့노 ठा တယ်เนาะဝိညာဉ်တော့ ਨੇ ပြည့်ွားတယ်အသိတော့ဖြစ်တယ်အဲ့တော့ तू อ่ะ노 ठा မှုတွေยังမလုံးねเนาะအသိတော့ကိုပဲတေချာကြည့်အဲ့လိုမျိုး तू อ่ะပြောကျင်တာအရင်တုန်းကလေ तू อ่ะအမြဲတမ်းအဲ့လိုပြောတယ်ပြောနေကြဖြစ်တယ်အဲ့တော့ကျမ तू ဘာလို့စိုးလို့ကျင်တာလဲဒီမေးခွန်း तू မေးတာဘလို့ရည်ရွယ်ကျင်တဲ့ तू မေးတာလဲဆိုတော့ကျမသိอ่ะ तू อ่ะကျမပြော Sarah เนาะမင်းတွေအသိတော့မှာအချို့ကိုဘုရားက evangelist နဲ့တုံးတယ်အချို့စီမံခန့်ခွဲမှုနဲ့တုံးတယ်အချို့ worship leader အနေနဲ့တုံးတယ်အဲ့တော့မင်းတို့ဘုရားဘလို့တုံးတာလေကျမလေးမိโกမေးရအဲကျမတကယ်တော့ဒါဟာ obvious အယံဖြစ်တယ်နော်အယံကိုတိတိတသာထင်ရှားတာပဲဘုရားကျမတို့ဘလို့တုံးလို့သူသိနေရပဲဒါပေမဲ့ तू ကကျမတို့ဖြည့်စေးခြင်းတာအဲ့ဒီဝိညာဉ်တော်ကကျမတို့ကိုချက်ချင်းနော်အဲနီလန့်ပေးတယ်ဘလို့ပြန်ဖြည့်ရမလဲဆိုတော့ကျမတို့ကိုဉာဏ်ပညာပေးတယ်တင်းအောင်ဆရာဖြစ်ဘုရားတုံးတယ်လို့ပြန်မဖြေနဲ့ဝိညာဉ်တော်ကကျမတို့ကိုဘလို့ပြန်ဖြေခိုင်းလဲဆိုတော့ I am limitless လို့ပြန်ပြေလိုက်တယ်။ Hallelujah ။အဲနဲ့ဂျမားတို့ပြန်ပြေလိုက်တယ်။ I'm limitless လို့။နော်။ဂျမားကလို့ label တက်လို့မရဘူးလို့။ Nobody can put a label on me လို့ဂျမားတို့ပြန်ပြောလိုက်တယ်။အဲ့တော့ तू อ่ะအဲ့မှာအေးနော်၊သူရဲ့အထည်တွေမှာ तू ဂျမားကိုထောက်ချင်တဲ့အချက်၊ तू ဂျမားကိုပြောချင်တဲ့ချက်ကို तू ပြောလို့မရတော့။တစ်ခါတည်းမှလူတွေကသင်ကိုကောင်းစေချင်တဲ့စိတ်နဲ့မင်းကတော့ဒီတာဝန်ရှိတဲ့အတွက်ဒါပဲလို့ แม่เตยออกเสียဖြစ်တဲ့အတွက်ตูတွေกังๆแท้หนูทําหรือไม่ไม่ลงねวินญานรเนี่ยပြေွားချင်းနေပဲฉိန်ลงဥษาမပြေးねဘယ်လိုအသက်ရှင်ရမှာလဲဆိုတာตွန့်เต้นစသဖြင့်ချစ်တဲ့စိတ်နေပါโอเคမုန်းနေစိတ်နေလည်းမဟုတ်ဘူးချစ်တဲ့စိတ်နေဖြစ်ကောင်းပြနေနေတယ်ဒါကလေးမှာလဲแจတ်တဲ့စိတ်နေလဲဖြစ်ကောင်းဖြစ်မှာဗောနော်ချိုးကလဲแจတ်တာဝาดနာပါတယ်အမှုရောဆောင်နေကိုလိုက်လိုက်แจတ်တဲ့လူတွေလည်းရှိရ ह လားဒါပေမဲ့ဘယ်လိုစိတ်နေပဲပြပြတဲ့ကိုလာပြိုးပြတက်တယ်တို့က အဲ့ဒီခမကျွန်မတို့ဘုရားသခင်ဆံကနေသိချနာထောင်မှုရန်တော့လို့တယ်။ကျွန်မတို့ကကျန်းစာထဲမှာ54 ministry နဲ့ပတ်သက်ပြီးတော့သိတယ်။ဟုတ်လား။ယေရှုကအသင်းတော်မှာချိုးတွေတမန်တော်ဖြစ်ဖျားခန့်တယ်ချိုးတွေကို Prophet ဖြစ်ခန့်တယ်ချိုးတွေကိုသာသနာပြုအနေနဲ့ခန့်တယ်ချိုးတွေကိုတင်းအုပ်ဖြစ်ခန့်တယ်ချိုးလူတွေကိုဆရာဖြစ်ခန့်တယ်။အဲ့တော့အဲ့ဒီလူတွေကဒီခေါင်းဆောင်တွေကိုခန့်ပြီးတော့သူတို့ဟာဒါပဲလုပ်ရမယ်လို့သူတို့ကထင်ကြ။ the five word ministry မှာဖရားခန့်အချင်းကဒီလူတွေကိုတွားပြီးကန့်သက်လိုက်ဖို့ရံတော်မဟုတ်ဘူးဖြစ်တယ်နားလေစေခြင်းလဲနားထောင်နေတဲ့ညီကိုမောင်တို့ကျမတို့က prophet ဆိုရင်နင်း prophet ပဲပြအသိတော်မှာဘာမှမမလုံးနဲ့တွားပြီးတော့ကန့်သက်တာဘာဖြစ်လို့လူတယောက်ရဲ့ဘဝကိုတွားပြီးတော့ကန့်သက်ရရလဲဥမ္မမကျမတို့ကသင်အောင်စရာပဲလို့လူတွေတရားဟော Nó 나တဲ့လူတွေရှိရင် suit down ပဲ ဒါမဲ့노 थामुरी 바이အရင်မလုံးနဲ့အသင်းတို့ပွားများတာတွေဘာတွေအဲ့ဒါတွေတမန်တော်တွေလောက်ပါမှာအသင်းတို့တွေအသက်တွေအစာပြုတ်တာတွေဘာတွေကဒါတမန်တော်တွေရဲ့အလုပ်မင်းရဲ့အလုပ်မဟုတ်ဘူးလို့သွားပြောခြင်းတာဂျမောဒါမဲ့မေဆွေလူတယောက်ရဲ့အနာကန့်နေလူတယောက်ကိုဖခင်အလို့လုပ်နေတဲ့အရာကိုဂျမောတို့မသိဘဲနဲ့သွားပြီးတော့မကန့်တတ်ပါနဲ့အာမင်ဖခင်သခင်သည်ဒီ54 Ministry ကိုပေးတယ်ဆိုတာဒီသူ့ရဲ့အလုပ်မင်းဒါဘဲလုပ်ရမယ်လို့ပြောခြင်းမဟုတ်ဘူးဖြစ်တယ် ဖခါခင် limit မလုဘူးကျမတို့ကပဲလုတာဖခါ limit လုတာမဟုတ်ဒီ54 ministry ဆိုဖခါရဲ့ anointing tension ရှားခြင်းကိုပြောခြင်းတာအချို့လူတွေတမန်တော်ဖြစ်ဖခါက anoint လုထားတယ်သူတို့ကိုအဲ့ဒီညမှာခေါ်ထားတယ်အဲ့တော့သူတို့ဟာတမန်တော်တယောက်အနေနဲ့လွတ်ဆောင်မှုမှာပုံပြီးတော့အာကြီးတယ်ပုံပြီးတော့ဗိတ်သိက်ရှိတယ် အချို့တွေက profit နေရာမှာဖ я ခိုးထားတယ်အဲ့ဒါသူတို့ဟာ profit ပြုတ်ရဲ့အခါမှာအလွန်အားကြီးတယ်သူတို့ရဲ့ profit ပြုတ်ချက်တွေကတကယ်နိုင်ငံနေနေလူတွေကိုတကယ်ပြောင်းလဲစေတယ်လှုပ်ရှားမှုတွေဖြစ်စေဒါပေမဲ့မိတ်ဆွေအဲ့လိုပြောလို့သင်က profit ကိုအသိန်းတော့မစနိုင်လို့သင်သွားပြောလို့မရဘူးဖ я တကယ်နိုးစုံသူစနိုင်စမှာပဲဟုတ်လားဥမာကျမတို့ကြီးကြီးမယ်ဆိုလို့ရှိရင် profit တွေအသိန်းလုံစတာရတယ်အရှက်ရှိရယ်မိတ်ဆွေ ကျို့တမန်တော်တွေတမန်တော်တွေဆိုတာအသင်းတော်အစ်အတွက်ကိုအစပြုတဲ့လူပဲမင်းတို့ကတင်းအောင်ဆရာဖြစ်လို့မရဘူး။တွားပြီးတော့တင်းတွားပြီးသူတို့ကိုကန့်တက်လို့မရဘူးဖြစ်တယ်။ကျမအပိုစတာတွေအများကြီးပဲအသင်းတော်တွေကိုယ်တိုင်ဥဆောင်နေတဲ့သူတွေအများကြီးကျမကိုယ်တိုင်တွေ့ဖူးတယ်။တင်းအောင်ဆရာတွေမှာလည်းပရော့ဖြစ်နိုင်တဲ့သူတွေလည်းရှိတယ်။တွားပြီးတော့မကန့်တက်နဲ့။မင်းကတင်းအောင်ပဲလို့노ထားမှုတွေအသင်းတော်အစ်အစပြုတာတွေမင်းနဲ့မဆိုင်ဘူးဆိုပြီးတော့ follow လို့မရအောင်။ Teachers တွေလည်းဖရားတဲ့ကဲတင်းအောင်ဖြစ် คอมพิวเตอร์ตัวนี้ရှိတယ်ဟုတ်ပါတယ်ကျမတို့ office မှာတော့တို့ဟာဒီနေရာဒီမှာပိုပြီး strong ဖြစ်တယ်ဟဟုတ်လား poster အနေနဲ့ပိုပြီးတော့တို့ဟာအားကြီးတယ်တို့ဟာ know prophet နေရာမှာ choose prophet ဖြစ်ဖြစ်ခေါ်ထားတဲ့ခါမှာသရရဲ့ bait ထိတ်ချင်းကအဲ့ဒီနေရာမှာပိုပြီးတော့အားကြီးတယ်မှန်တယ်ဒါပေမဲ့နားလေပို့လို့တယ်ဖခင်တင်ဒီ office မှာခေါ်လိုက်တာကန့်သက်ဖို့ရန်တော့ခေါ်တာမဟုတ်ဘူးတို့ရဲ့တာဝင်ねတို့ရဲ့ bait ထိတ်ချင်းကိုထင်ရှားဆိုပို့ပြတာဖြစ်ပါတယ် ကန်တာဖိုးရံပရယတ်ခင်ကအတင်းတော့ကိုဒီ title ကြီးကိုပေးလိုက်တာမဟုတ်ဘူးဖြစ်တယ်အဲ့တော့နားလေဖို့လိုအပ်တယ်အာမင်အဲကျွန်တော်တိောက်နဲ့တိောက်ကိုသွားပြီးတော့ကန့်သက်ဖို့ရတယ်မကြိုးစားနဲ့အဲတော့ကျွန်မပြန်ပြေလိုက်တယ် I am limitless လို့နော်ကျွန်မကိုသင်အောင်လို့လဲသင်ပြောလို့မရဘူးကျွန်မကိုတမန်တော်လို့လဲသင်ပြောလို့မရဘူးသင် prophet ကျွန်မကို prophet လို့လဲလာပြီးတော့ကန့်သက်လို့မရဘူးကျွန်မကတကယ်တမ်းတော့ကို့ဖျားခင်ဘယ်လို office မှာခေါ်ထားလဲဆိုတော့ကျွန်မသိပါတယ်ကျွန်မမသိလို့မဟုတ်ဘူး ทำไมจมรอารมณ์หาไอ้อย่าอโปมาเบခันษาပြီးအချို့အရှိရေလေငါ့ဘုရားက worship leader ဖြစ်ပြီးခေါ်ထားတာအဲ့တော့ငါဂျန်နပါ့မမလို့တော့မိษွေမဟုတ်ပါဘူးသင် worship leader ဆိုရယ်လဲအတဲ့တော်တွေသင်အစားပြုလို့ရပါတယ်ဘုရားရှင်သင်ကိုခေါ်လာနိုင်တယ်မိษွေအတဲ့အနာရောကငင်းချင်းနေနေအမှုဆောင်လို့ရတယ်ဧဝင်ဂေးလီဟောလို့ရတယ်ဘုရားသခင်ကသင်ကို limitless အထုံးပြမှာဖြစ်တယ်အကေလို့တင့်တစ်ကောင်နေယုံကြည်ခြင်းရှိမယ်ဆိုရင်အာမင်ပြောပါအောင် I am limitless လို့ပြောပါအောင်အာမင်ဘယ်သူကမှတင့်ကိုတစိတ်တတ်လို့မရဘူးဖြစ်တယ်တင့်ဟာတင့်တတ်ရင်တော့မတတ်နိုင်သူကကိုက်ကိုက်တတ်ထားငါ worship leader ပဲတင့်အရင်တတ်တာဖြစ်တယ်ဘုရားခင်တတ်တာမဟုတ်ကိုက်ကိုက်တတ်ထားတာအဲ့တော့ငါဒါပဲလောက်မဲလို့တင့်ဆုံးဖြတ်ထားတယ်ဆိုရင်တော့ဘုရားခင်တင့်ဆုံးဖြတ်ချက်ကို on လောက်มาပါဂုံးပြေးมาပါတင့်ဒါပဲလောက်ရလေ ကိုကိုအမေရမ်းမှာဖရာသခင်ကတော့တုံးနိုင်တယ်ជីတမကဖရာသခင်ကတော့ជីမားဆိုတာအသုံးပြနိုင်တယ်လို့ယုံကြည်ပါလုံးလာနိုင်မိဟုတ်တယ်နှုတ်ကပတ်တော်နဲ့ရောညီးရမှာပေါ့နှုတ်ကပတ်တော်နဲ့မညီးတဲ့နေရာရုံမှုပြောရမှာမို့ဒါပေမဲ့ဖရာသခင်နှုတ်ကပတ်တော်ကကကျမတို့ကိုဖရာသခင်ရဲ့အထည်တွေမှာ limitless ယုံဖို့ရန်အတွက်ဖရာသခင်တက်နိုင်တော့မမှုတော့အရာတစ်စုံတစ်ခုမှမရှိလို့ပြောထားတာဖြစ်တဲ့အတွက်ကျမတို့ကဖရာပြောလာတဲ့အရာရာတိုင်းကိုယုံကြည်ရဲဖို့ရန်အတွက်လိုအပ်တယ် အာမင်သူများကိုလိုက်ပြီးတော့ဒဇိတ်မတက်ပါနဲ့ကိုကိုကိုလည်းလာပြီးတော့ဒဇိတ်တက်တာမခံပါနဲ့ဟာလေလုယာအာမင်အဲ့တော့တင်ဟာကောင်းစင်မလို့ဘူးတင်လူတာဖခင်အသင်ကိုလူတာဖြစ်တယ်အချို့လူတွေတင်ွန်လာပြီးတော့ကောင်းစင်မတက်ပြီးလို့ဟာမင်းကပရောဖက်ဘသူဘသူပါဆိုပြီးတော့တင်ွန်လာပြီးတိုက်တယ်မတက်ပြီးလို့မခံစားပါနဲ့ဒီမောင်လူတွေကအပိုစတာဘသူဘသူလို့လာပြီးတော့တက်ပေးစရာမလိုပါဘူး ဗမာဘရားခရဲ့အတန်ကိုကြာပြီးဘရားခိုင်းနာကိုယုံကြည်ခြင်းနဲ့လုံနေဖို့ကပို့ပြီးတော့အရေးကြီးတာဖြစ်တယ်။ဟာလေလုယားအာမင်စာရိုင်းရစာရိုင်းပဲဖြစ်တယ်။ကျမတိုက်တယ်မလို့ဘူး။ကျမကျမကဘာလို့ဖြစ်လဲဆိုတော့ကိုကိုကိုတိဖို့ပဲလိုတာ။စာရိုင်းရစာရိုင်းပဲ။နော်ကျမကျမကျမလုံနေတဲ့အရာကကျမလုံနေတဲ့အရာပဲဖြစ်တယ်။ဟိုအလုံးမဟိုခေါင်းဆင်အောက်မှာလုံနေတာမလို့အဲ့ဒီကန့်တက်ချင်အောက်မှာလုံရမယ်ဆိုပြီးတော့ဘုရားသခင်ကကျမတို့ကိုခေါ်ထားတာမဟုတ်။ ကျမလုံနေတဲ့အရာကကျမကိုဖ я ခိုင်းတဲ့အရာပဲအဲ့ဒါကျမကိုဖ я သခင်ခေါ်ထားတဲ့အရာပဲဖြစ်တယ်ဒီခေါ်ခြင်းကြောင့်မလို့စာရာအေးရဲ့ဒါမလို့ရတာမဟုတ်စာရာအေးလို့တဲ့အတွက်အဲ့ဒီအရာကဇာရာအေးရဲ့ခေါ်ခြင်းဖြစ်တယ်နားလဲမလားမသိဘူးညီကိုမောင်တို့ဖ я နှိုးစိုးတဲ့အရာဖ я သခင်ခိုင်းလာတဲ့အရာကိုလို့ပါလူတွေရဲ့ခေါင်းစဉ်လေးအောက်မှာတွားပြီးတော့ကုကုကုမကန့်တတ်ထားပါနဲ့အာမင်ကျမတို့ကိုနှိုးထားမှုလို့တဲ့လူလို့တတ်မှတ်ခြင်းလဲရတယ်မတတ်မှတ်ခြင်းလဲရတယ် ကျမအတင်းအစရတက်ရောက်လို့တက်မှတ်ခြင်းလဲရတယ်မတက်မှတ်ခြင်းလဲရတယ်အမဘူ तू ကတော့တရားဟောကောင်းနေဆရာမဒါမဲ့ तू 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 ကတော့ဒီအားတွေမလုံးနိုင်ပါဘူးလို့သင်တက်မှတ်ခြင်းလဲရတယ်ကိစ္စမရှိဘူးဒါမဲ့ကျမဟာကျမကိုကျမတော့ limit မလွန်ထားဖို့ဖြစ်တယ်ဘုရားခင်ကျမကိုတုံးကျင်တလို့တုံးပါကိုရောကိုရောကြိုက်တာတုံးပါကြိုက်တဲ့နေပေမှာတုံးပါကျမဆူတောင်းထားတယ်ဘုရားခင်ကျမ အဆုံးပြွေးပြွေအတွက်အသင်းတော်တွေကျမ Mega Church အစားပြွမယ်ကျမရဲ့ယူပါယုံကလူတသန်းရှိတဲ့ Mega Church ကိုကျမဥဆောင်ချင်တယ်လို့ဘုရားခင်စီမှကျမတောင်းထားတယ်။နောက်ပြီးတော့ကျမနိုင်ငံအတွက်တကယ့်ကိုကောင်းတဲ့စေယုံတွေပညာရေးစနစ်တွေတည်ဆောက်တဲ့သူလည်းကျမဖြစ်ချင်တယ်။ကျမအဲ့ဒါကျမရဲ့ယူပါယုံဖြစ်တဲ့ကျမဆူတောင်းထားတယ်။အသင်းကျမတင်းယုံစရာပဲလိုရမယ်ဒါရီမလို့ရဘူးလို့လာပြီးတော့မကန့်သက်ပါနဲ့။ ဖယားသခင်ကကျမကိုပေးတဲ့ယူပါယုံဖြစ်တယ်ဖယားသခင်ကျမရဲ့အထည်မှာထည့်ပေးတဲ့ဝインターဖြစ်ပါတယ် ကျမအထိမှာဆူတောင်းထားတဲ့ဖယားသခင်노ထားမှုတွေကိုနိုင်ငံတွေကိုယူဆောင်သွားခြင်းတယ်ကြီးမားတဲ့အေဝံဂေလိခရစ်စိုက်ကြီးတွေမှာကျမတရားဟောခြင်းတွေတယ်နိုင်ငံတကာမှာမြန်မာတိုင်းနိုင်ငံပဲမဟုတ်မလေးရှားတိုင်းနိုင်ငံပဲမဟုတ်ဘူးနိုင်ငံတကာခရစ်တော်မသိသေးတဲ့ရုရှားလို China လို India လိုတကယ်ကို lure ဟာဖယားကိုတိဖို့ရင်လိုအပ်နေတဲ့နိုင်ငံတွေ communist နိုင်ငံတွေ middle east နိုင်ငံတွေ muslim နိုင်ငံတွေမြောက်များစွာမှာလေဖယားခင်ကျမကိုသုံးဖို့ရင်တွေ့ကျမဆူတောင်းထားတာဖြစ်တယ်ကျမကို limit မလိုပါနဲ့အင်းဝင်ကလေးရမင်းဟောရမယ်လို့မဟုတ်ဘူးမင်းကလေးဖြစ်လို့ဟောလို့မရဘူးမင်းတို့ဘုရားသခင်ကသင်အုပ်ဖြစ်ခေါ်ထားလို့မင်းအင်းဝင်ကလေးဟောလို့မရဘူးလို့ကျမကို limit လုပ်လို့မရဘူးဖြစ်ရတယ်။ဘာဖြစ်လို့လဲဆိုတော့ကျမကိုယ်ခွေတဲ့ဘုရားသခင်ကကျမကိုနှိုးစော်တဲ့အတွက်အဲ့ဒါလူတယောက်ဟာဘုရားသခင်နဲ့သူနဲ့တွားနေတဲ့ journey ကိုသင်မသိပဲနဲ့ဘ누구မှတွားပြီးတော့တစိုက်တက်မှုမကြိုးစားပါနဲ့ အကဲလိုတဲ့ကိုလူအချို့ရလာပြီးဒစိမ့်တက်ဖို့ကြိုးစားနေတယ်ဆိုရင်လဲခွန့်လွတ်လိုက်ပါတို့တို့။အေးတို့တို့ကိုမချီနှောင်ထားပါနဲ့။ကျမတို့အဲ့လိုမေးခွန်းလာလာမေးတယ်လို့ကျမမချီနှောင်ထားဘူးဖြစ်တယ်။ဘာကြောင့်မို့လို့လဲဆိုတော့သူမကကျမနဲ့ భ ယားနဲ့အခန်းထဲမှာစကားပြောနေတဲ့အရာတွေသူမမသိတာ။ကျမအဲ့တော့အစာပြုတ်လို့လှုပ်တုံကကျမစကြင်လို့စတာမဟုတ်ဘူး။ဝိညာဉ်တော်ကကျမကိုအခန်းထဲမှာလာပြီးနှိုးဆော်လို့ဖြစ်တယ်။လှုပ်ရမယ်စာရာဟီဒါမင်းဝါခေါ်တယ်။မင်းလှုပ်ရမယ်ဆိုတဲ့အတန်ကိုကြားလို့ကျမလှုပ်တာဖြစ်တယ်။ အမေရီခမ်းထဲမှာကျမဖယားနေစကားပြောတာတို့မမကြတာတို့မကြတော့တို့ရဲ့ဘေးကနေဝေးဖန်တာပေါ့မင်းက main ကလေးတယောက်မင်းကဘာမှလဲအမှုတော်ဆောင်ဖို့ရန်အတွက်ဘာမှလဲသင်ချားထားတာလည်းမရှိဘူးကျမ်းစာကြောင်းလေးပြီးသေးတာမဟုတ်ဘူးတို့ကလာပြောတာပေါ့ဘေးကဘာဖြစ်လို့လဲဆိုဖယားကျမကိုခေါ်တဲ့အတံမှာတို့မကြတာအဲ့တော့ကိစ္စမရှိဘူးတို့ကိုခွင့်လွှတ်လိုက်ပါအာမေတို့ကိုခွင့်လွှတ်လိုက်ပါသင်နဲ့ဖယားတစ်ခင်ပြောတဲ့အတံကိုသင်ချားဖို့အရေးကြီးတာဖြစ်တယ် ဖျာရင်တဲ့ကိုခေါ်ရဲဖျာရင်တဲ့ကိုခိုင်းနေဆိုရင်လို့ပါဘ누구ကပဲတင့်ကိုကန့်တဖို့조사ดิဖြစ်စီတင့်ကိုလက်ခံดิဖြစ်စီလက်မခံดิဖြစ်စီဝေဖန်ดิဖြစ်စီဆက်ပြီးတော့တင့်ဘက်ကနေလုတ်เสียရှိရရဆက်လုပ်ပါအာမင် Don't let people limit you တင့်ကိုလူတွေကန့်တတ်တဲ့အရာကိုလက်မခံပါနဲ့ဖျာရင်ကင်ကပြောတဲ့အရာကိုဖျာရင်ကင်ရဲ့အတူတူလုပ်ပါ အာမင်ဟာလေလုယာအာမင်အဲကျွန်မအသက်တ๋าမှာကျွန်မလူငယ်ဘွားတော်ငါကျွန်တော်စံစာလေးလာရင်းနဲ့အာယုံရဲ့အကြောင်းကျွန်မဖတ်မိအာယုံကယိပရဟိမင်းဖြစ်တယ်နော်အာယုံနဲ့သူ့ရဲ့မျိုးနယ်တွေကယိပရဟိအလို့ကိုလောက်ရအဲကျွန်မစဉ်းစားတယ်ဒါဆိုမိုးရှေကဘာအလို့လောက်ရတာလဲယိပရဟိမင်းဆိုတနည်းအားဖြင့်ပြောရမယ်ဆိုရင်ဖရာယေရှေမှာအကြီးမြတ်ဆုံးအမှုဆောင်လာတဲ့လူတယောက်ဖြစ်တယ် นายแห่งตะไนแห่งลงเนี่ยอติโกตุกาไปพี่คลุญฉี่เดพยาเยชื่อหมอกมาเนาะดิเตโรเด้มาဆိုရင်อွွဲ့ Twin ซงคั้นကိုตูติยอกเท่ก็ไปဝင်คွญฉี่เดဒါซงยโมชิเยอလုံးกะจ่าတော့บ่าเลยโมชิเยจะอิบราฮิมมินเลมาဟုတ်พูโมชิโหจะတော့พยาธิคินกะเนาะอีดริลาลูรีโอเอโกดุเปียเนี่ยขอทို့ปูตะขอบ่าเดแต่เบมแอเญร้ํามาโมชิกูซาสกาปโยไปยาล่ะอายุมผิดเด အယုံကဘာရုံးနဲ့စကားပြောရဲလို့တည်းဣထရီလာလူတွေကိုစကားပြောရဲလို့တည်းကိုစားတော့လောက်ရတာဖြစ်တယ်။အဲတော့မောရှိကဘာတော့မောင်ကျမရဲ့မိကွန်းကအဲ့ဒါဖြစ်တယ်နော်ဒါတော့နည်းနည်းနော်ထူးထူးဆန်းဆန်းကျမပေါပေါရှာရှာမိကွန်းလေးတွေမိတတ်တယ်လေအဲတော့ကျမဘုရားကမိတယ်ကိုတော့မောရှိကဘာလဲမောရှိရာထူးကဘာလဲဘုရားကံပြောတယ်မောရှိရာထူးမလို့ဖြစ်တယ်မောရှိကင່າຍမိဆွေမောရှိကင່າຍအတောင်ကြားပြီးတော့လောက်ဆောင်နေသူအဲ့တော့ငါတို့ ยาฑูตคูไปเสียมาโลดิโลเปียวรยิโพรไฮเมเนี่ยอโลก็อี้ไม่ជីวรู้จุมามาပြောပါだเมเต็นยาฑูบดูก้ามาไม่ปี้หินเลยอี้ជីด่าพยาธิคินอตันจ้าบี้เตฮาพยาธิคินเนี่ยดูជីมาได้อหมูတွေပြုတ်ပို့ရအရေးជីด่าမဟုတ်ဘူးလားအာမင် మో ရေတကယ်ဘိတ်သိက်ရှိတဲ့လူဖြစ်တယ်ဘုရားเนี่ยမျက်နှာချင်းဆိုင်တွေ့ခြင်းเนี่ยချိန်ไหนมาတွေ့ခွင့်ရတယ်လို့ တောင်ပေါ်သွားတဲ့ဖះနဲ့တွေ့တောင်ပေါ်နဲ့ပြန်ဆင်းလာတဲ့ဣဒရလာလူရှင်မာပြိလေးပြို့သူတောတဲလေးတွေတဲလေးကိုတက်ပြင်းมาသွားယူသွားပြီးတော့ဆောက်ပြီးတော့အဲ့တဲလေးထဲမှာသွားဖះနဲ့ကိုးကွယ်တယ်ဖះရဲ့ဘုံတော့ကအမှမိုးတိမ်ကြီးနဲ့အဲ့ဒီတဲပေါ်လာပြီးဆင်းသက်တယ်မိုးရှိရှိနဲ့လည်းမှာဖះသခင်ရှိတယ်။မိုးရှေအမြင့်နဲ့ဖះကိုမြင်ခွင်းရတယ်အာယုံတော့ကတဲထဲမှာနော်တစ်နှစ်မှာတစ်ခါပဲအတွင်းဆုံးခန်းနဲ့မှာဖះနဲ့တွေ့လို့ရတာမိုးရှေတစ်ချိန်လုံးဖះနဲ့တွေ့လို့ရတယ် အဲ့ဒီတော့အပေါ်မှာတင်ထားတဲ့ဘိသိက်ကိုဘလို့ခေါ်လေသိလားပရောဖက်ဘိသိက်လို့လည်းမခေါ်ခေါင်းဆောင်မှုဘိသိက်လို့လည်းမခေါ်နမိတ်လက္ခဏာဘိသိက်လို့လည်းမခေါ်မောရှေရဲ့အပေါ်မှာရှိတဲ့သဟာရဖျားရဲ့ဘိသိက်လို့ခေါ်တယ်။တနည်းအားဖြင့်ပြောရမယ်ဆိုရင်မောရှေရဲ့ဘိသိက်ဖျားတစ်ခင်တင်ပေးတဲ့မောရှေရဲ့ဘိသိက်ဖြစ်တယ်။အဲ့ဒီဘိသိက်ကိုလူ60ကိုခွဲပေးလို့ရတယ်။မောရှေရဲ့ဘိသိက်ကိုလူ60ကိုခွဲပေးလို့ရ။ဝိုးဟာလေလုယာပြောရမယ်ဆိုလို့ရှင်သူဟာတကယ်ကိုစပက်ရှယ်ဖြစ်တယ် ตัวตะเกี๋โกทูชาတော့သူဖြစ်တယ်แม่สวยเอราตัวတี่ยောကိုပဲพยาธิการไปเจินน่ะမဟုတ်ကျွန်တော်အရောက်ချင်းစီတိုင်းကိုလဲအဲ့လို special พยาธิการ판เซินထားတာဖြစ်တယ်อาเมงาအသိန်းတော်မှာဘာຢာဒူးမာမရှိလို့အေးမကြီးတော့ဘူးလားမဟုတ်ပါဘူးလူတိုင်းဟာဖရာရဲ့အရင်နှီးဆုံးเมสတွေဖြစ်လို့ရတယ်လူတိုင်းဟာพยาธิการရဲ့အန်ဟောပဲဗိတ်သိက်ချင်းကိုခံလို့ရတယ်พยาธิการဒီကျွန်တော် جماعه ကိုជីမ้าဆိုတာအသုံးပြုခြင်း ကျမတို့ဘက်ကလည်းနှလုံးသားတကယ်မှန်မဲဆိုရင်ကျမတို့ဘက်ကလည်းဒီကေမောရှိလိုပဲဖရာရဲ့ရှေ့မှာနှိမ့်ချပြီးဖရာရဲ့မျက်နှာကိုရှာမဲဆိုရင်ကျမတို့ဘက်ကလည်းဖရာရဲ့လူတွေကိုချစ်ပြီးတော့အစေခံဖို့ရန်တော့နှလုံးသားရှိမဲဆိုရတဲ့အဲဒါကိုဖရာကလည်း limitless အတုံးပြူမှာရာတို့တွေဘာတွေကိုစိတ်ဝင်စားတာလူတွေပဲစိတ်ဝင်စားတာဖရာကလည်းစိတ်ဝင်စားတာမဟုတ်မောရှိဟာဖရာတစ်ခင်ရဲ့မိတ်ဆွေဖြစ်တယ်သင်ရောဖရာတစ်ခင်ရဲ့မိတ်ဆွေဖြစ်သလားအာမင် တော့ဘုရားသခင်ကတင့်ကိုသူများနဲ့ရှင်ပြီးတော့ကန့်သက်မှာမဟုတ်ချိုးလောလူတွေကကိုယ့်ကိုကိုကန့်သက်ထားဘလူကန့်သက်လဲဆိုသူများနဲ့ရှင်ပြီးကန့်သက်တာ तू ကဒီလောက်လုံနိုင်ရင်ငါလည်းဒီလောက်ပဲလုံနိုင်မှာဗောစိုးရကန့်သက်မှုဖြစ်တယ်ဘုရားသခင်ကကျမတို့ကိုမကန့်သက်ထားကျမတို့တယောက်ချင်းစီတိုင်းတယောက်ချင်းစီတိုင်းလုံးဝမတူဘူးဖြစ်တယ်မိစေတိလာကျမတို့ရဲ့ DNA ดิ้ลงมาไม่ถูกแต่けど DNA โค้ดก็เนาะจุมา रु ดิดิตำบันปัญญาชวนนี่ดิเสียဝင်นี่ส่วนเองโปไปแล้วสิดิคู่อ่าจุมา रु DNA นี่ซอโค้ดน่ะติผิดတယ်ไอ้โค้ดติหาเตี้ยๆเนี่ยเดียวไม่ตู่พို့อย่างเตรกะบาบนมาลูเรียมอย่างยาล้นน่ะเอลอไม่ตู่พို့อย่างเตรยีซวยพูสออลนคัดเค้ดเคสาอีผิดတယ်だเมพัญชันพยาก็เอตละทีญานกาวเน pension phaya ga jma ro ko al lot ti anu say a the say phan zin tharar phit de ddna code ti jma ro ma ma tu ja au lat bwe ti ma tu ja bo personality ti low wa ma tu ta ya ne ta ya nyi ji bo ma personality ko yi ko twe tu de lu so low wa ma shi u phit de ကျမတို့ဒီအာ class ေတက်တယ်လေနော်ကိုရီကိုသွေးအုတ်စုခွဲထားတာရှိရဲနော်ကျမတို့ DISC ဆိုတဲ့အရာလေးနေကျမတို့ခွဲထားတာရှိရဲအချို့လူတွေကပိုပြီးတော့အာနာရှင်စနစ်ဆန်းနေအချို့လူတွေကကြတော့ ACT ညိန်နေအချို့လူတွေကပျော့ပျော်နေတက်တယ်အချို့လူတွေကတော့နော်စနစ်ကြရဲသာသဖြင့်နော်လူအုတ်စုတွေကိုခွဲကြရဲ၄မျိုးလို5မျိုးလိုနော်24မျိုးလိုလားအမျိုးမျိုး psychology အရာသူတို့ခွဲထားတာရှိရဲ တပည့်မဲဘလောက်ပဲခွဲခွဲအဲ့ဒီအုပ်စုထဲကမှပြန်ပြီးတော့လူတွေကွဲနေသေးတာအေးဆေးတည်ငြိမ်နေဆိုတော့မှတယောက်နဲ့တယောက်ရဲ့ personality ရထပ်ပြီးတော့ခွဲချမ်းလို့ရနေသေးတဲ့ပြောမဲဆိုလောကကြီးမှာ personality တူတဲ့လူဆိုတာလည်းတယောက်မှမရှိဘူးဖြစ်တယ်မိတ်ဆွေသင်စဉ်းစားတယ်လို့လေသူများဘသူကားမှမစဉ်းစားဘူးဖြစ်တယ်ပြောမဲဆိုကျမတို့အားလုံးကိုဖခင်က판စင်းထားတဲ့အခါမှာ unique ဖြစ်ဖြစ်판စင်းတာတယောက်နဲ့တယောက်မတူပဲနဲ့တယောက်ကိုတယောက်က간သက်လို့မရအောင်ကျမတို့ကို판စင်းထားတာဖြစ်တယ် အဲ့တော့ကျမတို့ကကိုကိုကိုသူများနဲ့ရှင်ပြီးတော့တွားပြီးကန့်တတ်လိုက်မယ်ဆိုပြောချင်တာငါသူနဲ့အတူတူပဲလို့တော့ပြောလိုက်တာနဲ့အတူတူပဲအဲ့ဒါသင်သူနဲ့မှမတူတာပြမော်ငါကဘယ်သူနဲ့မှမတူအာမေအဲ့ဒါတွားပြီးသူရဲ့ရှင်ပြီးတော့ကိုကိုကိုကန့်တတ်လိုက်ဖို့ရန်တော့မဟုတ်သူအရင်တော်နေတာတွေတော်ချင်မှတော်လိမ့်မယ်ဒါပေမဲ့သင်အရင်တော်နေတာတွေကိုသူမတော်နိုင်ဘူးဖြစ်တယ်နားလဲမလားမသိညီကောင်မတို့အဲ့တော့ကျမတို့ကသူများနဲ့ရှင်ပြီးကိုကိုကိုမကန့်တတ်နဲ့ तुम्या लो နိုင်နိုင်ကိုမလုံးနိုင်လို့စိတ်တကြဘို့မဟုတ်ပြီးတော့ကိုသူ့လောက်ပဲလုံးနေလို့လဲကိုကိုကိုကျဉ်တ်လင်ဘို့လဲမဟုတ်ဘုရားခင်သင်ကိုအဲ့ဒီနေရာမှာပို့ပြီးသူ့ထပ်လုံးနိုင်နေအခွင့်နေပေးနိုင်တာဖြစ်တယ်ဟာလေလုယာအာမင်ပြုတ်ပေါင်းငှောက်ဘုရားသခင်မကန့်တတ်ပါဘုရားသခင်ငှောက်ကိုသူ့ဖန်ဆင်းထားတဲ့အရာထဲမှာသူ့သူ့ ပန်းစင်းထားတဲ့လူတယောက်အနေနဲ့ကျမတို့သူရည်ရွယ်ထားတဲ့နေရာကိုရောက်လာတဲ့အထိသွားစေချင်တာဖြစ်တယ်။ကျမတို့ဘက်ကဘယ်လောက်ထိစာငံ့မလဲ။ကျမတို့ဘက်ကဘယ်လောက်ထိယုံကြည်မလဲ။ဘယ်လောက်ထိကျမတို့ဘက်ကနေသူ့ကိုအလုံးလုံးခွင့်ပေးမလဲ။ဘုရားသခင်ကကျမတို့နေအတူအားလုံးအလုံးလုံးမှာဖြစ်တယ်။ပြောပါအောင်ဘုရားကငါယုံကြည်သည်နင့်အညီငါနိုင်ပြူလာလိမ့်မယ်။အာမင် ယောသယောသရဲ့အတတားထဲမှာ तू ကန့်သက်ချင်းဂျုံရအားလုံးကသူ့ကိုဝိုင်းပြီးတော့ကန့်သက်ဖို့ကြိုးစားတယ်သူ့ကိုငွေ20နဲ့ရောင်းစားတယ်သူ့အကိုရေကတဘောကဘာလဲဆိုသူ့ရဲ့တန်ဖိုးကငွေ20ပဲတန်တယ်လို့ပြောတာနဲ့အထူးတူပဲမင်းသိတဲ့လူတရားကအဲ့လိုမျိုးတဘောထားမယ်ဆိုတင်မလို့ခံစားမလဲယောသဘာမှမခံစားဘူးဖြစ်တယ်ယောသကဘာပြောလိုက်တယ်လေဆိုတော့ငှားငွေ20ပဲတန်တာမဟုတ် ငါဟာတနေ့ကျလူတွああေအားလုံးငါရှိမှပြုတ်မွေရတဲ့လူတယောက်ဖြစ်လာမယ်။လူတွေအဲ့တဲ့တန်ဖိုးကိုတတ်မှတ်ဖို့ကြိုးစားရင်လေမင်းကတော့ဒီအလုပ်ကိုလုတ်တဲ့သူမင်းရဲ့타이တယ်ဒါကန့်တမခံနိုင်ပြောပါအောင်ငါကကန့်တဲ့အရာတွေကိုငါလက်မခံဘူး။အာမင်ပြောပါ I am limitless တော့သင်ဟာကန့်တမဲတွေသူဖြစ်တယ်။ဖျားသခင်သင်ကိုထက်ပြီးတော့ပေးခြင်းလဲ။အာမင်ဘယ်သူသိလဲရောသက်ရဲ့နာမည်ကိုကထဲ့ရွေးပြီးပါစေတဲ့။ဒါတို့အမေ ยาเกละရဲ့စွတောင်းဖြစ်တယ်။ယကေလစွတောင်းတယ်။သူသားမရနိုင်ဘူး။နှစ်20လောက်သားမရနိုင်ဘူး။တခါရယ်တော့သူ့သူ့ရဲ့ဒီအမကတယောက်ပြီးတယောက်မွေးတယ်။ဒါပေမဲ့သူတော့သားမရ။အဲ့ဒီခါမှာနောက်ဆုံးမှာသူစွတောင်းပြီးတော့ရလာတယ်သား။ရောသက်ကိုရတဲ့ခါနမည်ပေးတယ်ထိုက်ရွတ်ရပါစေ။တပိုးကဒီသားပြီးငါထက်ပြီးတော့သားရခြင်းသေးတယ်။အဲ့ရောသက်ရဲ့နမည်အတိတ်ဘေက ထရရပါစီဒီလောက်နဲ့ပဲမကြည့်တော့ဒီလောက်နဲ့ပဲမရောက်ရဲဘူးဒီလောက်ပဲမဟုတ်ဘူးဘုရားသခင်ငေါဒီထက်ပိုပြီးပေးခြင်းသေးတယ်ဆိုရယ် spirit ကအဲ့ဒီနောက်မှရှိနေတယ်အာမင်အဲ့ဒီရောသက်ကလေသူ့ကိုသတ်မှတ်တယ်လူတွေကရောင်းစားတယ်ဘာလို့ရောင်းစားလဲကျွန်အဖြစ်ရောင်းစားတယ်နိုင်ငံเจ้าရောက်သွားတာပညာသင်ဖို့ရောက်သွားတာမဟုတ်ဘူးကျွန်အဖြစ်ရောင်းစားတာငွေ20လေးနဲ့နေနေလေးနဲ့သူ့ဘဝကိုတံပိုးဖြတ်လိုက်တယ်ပြီးကျွန်ဖြစ်သွားတယ်မြေအောင်ကြည့်ပါ เปล่าทีตันตั้มปู่ริมยามละจွรสวยบวฮาตูเมยคายนาลงจ้วยดาซาเนาะตูเมยปโยดํายาอ้าลงโอเคโอเคโอเคสุบิเล่าได้บวะผิดเด่ใบเมอะดิบวะแท้มาตูยอกนี่ใบเมตูอะกองซงลงเด่ตูเยยงจีมั่วบาเลยซองาเดลอกใบมะหุถะริยะบาซิงาบวะลาเมอนาคามอะหมายရှိเต အကျိုးတော်သူတွေဒီနေ့အချိန်တွေတောင်ကန့်သက်လိုက်တယ်လို့ပဲသင်ခန်းစာရရတယ်။ Covid-19 ကြောင့်တော့လည်းကောင်းမြန်မာနိုင်ငံရဲ့ဒီပြည်ထနာရီကြောင့်တော့လည်းကောင်းဒီအမျိုးမျိုးကန့်သက်ခြင်းတွေသင်ကြုံနေရသလား။အားပေးခြင်းနဲ့ဖယားတစ်ခင်ကသင်ကိုအဲ့ဒီအထဲထဲမှာပဲအေးရန်ထားမှာမဟုတ်ဘူး။ငြိမ်ကြီးပါ။မျောလက်မှာငါထက်ပြီးတော့ရအောင်ပဲ။ဖယားတစ်ခင်ငေါ့ဒီကန့်သက်ချက်တွေအားလုံးရဲ့အထက်မှာကြော်လွန်သွားစီမယ်။ဟာလေလုယာအမေရိုဒကတူကုန်သူထိုက်ရပါစေလို့သူယုံနေသူဖြစ်တယ်။ ရှိစွေရောသက်ကလေတာဥတွေကောင်းကြီးကိုရရတယ်သူဖြစ်တယ်။ရာကောကသူတနေ့မှသေကာနေတဲ့အခါမှာတာတွေကိုသူခေါ်ရဲကောင်းကြီးပေးတယ်။အဲ့လိုကောင်းကြီးပေးတဲ့အခါမှာရောသက်ကိုကြတော့ဘလို့ကောင်းကြီးပေးတယ်လေဆိုတာဥတွေကောင်းကြီးမင်္ဂလာနဲ့ကောင်းကြီးပေးတယ်။ဝါးတာဥကအဲဒီထဲမှာပိတ်သိနှစ်ဆရတယ်။ရောသက်ရဲ့တာနှစ်ယောက်ကရောသက်ရဲ့ အနွေကိ့တော့ယောတကဲ့တော့တယောက်ထဲရတာကောင်းကြီးရတာမဟုတ်ဘဲနဲ့နှစ်ယောက်ကကောင်းကြီးရတယ်။နောက်ပြီးတော့တာဦးတွေနဲ့ဆိုင်တဲ့ကောင်းကြီးမင်္ဂလာတွေကိုယောတ်ကူပေးတယ်။တကယ်တော့သူဟာနတ်မမွေးတဲ့တာပါ။ဒါကတော့ရူဘင်ကတာဦးအရာရတဲ့လား။သူကအရင်ဆုံးမွေးတဲ့တာဖြစ်တယ်။အဲဒီမိစေတိလား။ရာကုတ်ကသိတယ်။သူ့အကိုတော်ကလည်းအရင်ဆုံးမွေးတယ်။အေးတော်ဒါပေမဲ့လည်း ဖះရတဲ့ကင်သူကိုမဘိတ်သိက်ဘူးတာဦးရဲ့ကောင်းကြီးကိုသူမရဘူးရာကုတ်ရသွားတာဒီလိုပဲရာကုတ်တိတဲ့ရောသက်ကတာဦးရဲ့ဘိတ်သိက်ကိုရတယ်ဘာကြောင့်လဲဆိုတော့ तू ကထက်၍ရပါစေသောဆိုတဲ့နှလုံးသားရှိတယ်။စာငတ်တဲ့နှလုံးသားရှိတယ်။သူလုံးမဟုတ်လို့ပဲ तू ကဖះရဲ့ဘိတ်သိက်ကိုစာငတ်တယ်ဖះကင်ကောင်းကြီးကိုစာငတ်တယ်ရောသက်ကအဲ့လိုလူမျိုးဖြစ်တယ်ဘဲသူကမှသူကိုစီးတာလို့မရ နောက်ဆုံးမှနေပြီမဲ့အားလုံးကိုသူကြော်တက်သွားတယ်ပြောပါဦးငောက်ပေရမစီးတားလို့မရအောင်ငါနောက်ကြကြနေလေအားလုံးကပြန်ကြော်တက်မယ်အာမေတင်ခုအရင်နောက်ကြပြီလို့ခံစားရလားညီမနိုင်ငံတိုးတက်တော့အရင်နောက်ကြသွားပြီလို့သင်ခံစားနေသလားတော်မွေကိုဗစ် -19 ထဲရောက်တဲ့စီးပွားရေးတွေအရင်နောက်ကြပြီလို့ချက်သင်တင်နေသလားငါတို့အမှုတွေလုပ်ငန်းတွေအရင်နောက်ကြပြီလို့သင်တင်နေသလားမတင်ပါနဲ့မိတ်ဆွေဒီအားလုံးကိုကြော်တက်မယ်လို့ယုံကြည်ပါ တဲ့ငွေဖျားကင်မကန့်တတ်ဘဲဖြစ်တယ်။ဖျားကင်တဲ့ငွေကိုကောင်းချီပေးမယ်။တင်းငွေဖျားကင်ကြုံတက်နိုင်ရတဲ့အခွင့်ကိုပေးလိမ့်မယ်။အာမင်။တင်မကန့်တတ်ဘူးဆိုရင်ဘယ်သူကမှတင်ကိုကန့်တတ်လို့မရဘူးဖြစ်တယ်။အဲ့တော့ညီမတို့ကန့်တက်ချက်ဆိုတာကတော်တော်များများသောအချိန်မှာညီမတို့ရဲ့အတွေးခေါ်ကနေလာတာဖြစ်တယ်။အဲ့တော့ဒါကြောင့်မို့လို့လည်းတရားစာပြောရိစိတ်နှလုံးကိုအစ်စ်ပြင်းစင်ပြီးပုံတရံပြောင်းလဲခြင်းတို့ရောက်ကြလို့ညီမတို့စိတ်နှလုံးကကန့်တတ်မှုတွေထဲကနေထွက်လာရင် ဒီမောရဘဝအတ္တတာကလေကန့်တမှုတွေအလုံးမှာသရှင်းနိုင်လိမ့်မယ်အရင်ဆုံးအပြစ်မှာကန့်တမှုတွေထဲကနေထွက်နိုင်ဖို့ရတဲ့အတွေးခိုထဲမှာကန့်တထားတဲ့အရာတွေတဲ့ကနေထွက်လာဖို့လိုတယ်အာမင်အဲ့တော့ကိုယ့်ကိုမိမငါဒီနေ့ကိုယ့်ကိုကန့်တထားတဲ့အရာဘာတွေရှိလဲငါမလုံးနိုင်ဘူးလို့ကိုယ့်ကိုခံယူထားတဲ့အရာတွေစုံဖြတ်ထားတဲ့အရာတွေ ကိုကိုကိုမြင်နေတဲ့မာရွေးတဲ့အမြင်နေနှုတ်ကဘတ်တော်နဲ့မြင်တဲ့အမြင်နေလူတွေရဲ့တတ်မှတ်ချက်တွေကဟုတ်ကဲ့ဟုတ်ကဲ့အာမင်ထူထားတဲ့အရာတွေဒါတွေရှိလေနေကိုကိုကိုစတင်ပြီးတော့ကိုယ့်ရဲ့အတွေးခေါ်ကိုစစ်ဆေးဖို့လုပ်တယ်စိတ်နှလုံးကိုအစ်စ်ပြင်းစင်ဖို့လုပ်တယ်ဟာလေလုယာအစ်စ်ပြင်းစင်ပါပြောင်းလဲပါသင်တို့တို့မှာထိတ်ထားတဲ့အချို့အရာတွေကိုတွန့်ပြစ်ရမယ် ကျမလူတ e um e ွေထဲ့ပြတယ်မင်းကလေးဆိုရေအမှုရဆောင်လို့မရဘူးဆိုရတယ်ဘုရားခင်ကြီးမှာဆိုဘိတ်သိမ့်မှာမဟုတ်ဘူးဆိုရတယ်ခရစ်စိုက်တိမဟောနိုင်ဘူးဆိုရဲအရာရဦးဆောင်နိုင်မှာမဟုတ်ဘူးဆိုရဲအရာအဲ့ဒါညီကျမထိတ်ထားမှာဆိုရင်ကျမဒီနေ့ဒီညမှာတော့မတက်ရက်နေမှာမဟုတ်ကျမတုံခဲလို့ဖြစ်တယ်အဲ့ဒါကြီးဘုရားခင်ငောက်ပြောရဲရမှာမဟုတ်လူတွေငောက်ချစ်ပြီးတော့ပြောတာဖြစ်ကောင်းဖြစ်မယ်သူတွေငောက်အပေါ်မှာအယမ်းစေတနာရှိပြီးတော့ ပြေ Jesus, ာတာဖြစ်ကောင်းဖြစ်မယ်ချို့လဲမလို့လို့ပြောတာလည်းဖြစ်ကောင်းဖြစ်မယ်မနာလို့လို့ပြောတာလည်းဖြစ်ကောင်းဖြစ်မယ်ဒါပေမဲ့ဘာပဲဖြစ်ဖြစ်ငါအုံနောက်တယ်ငါတုံမို့ငါဆုံးဖြတ်တယ်ဖယားကေနှုတ်ကိုပဲတော့ငါဘာပြောလဲခရစ်တော်နဲ့ယူရလို့မရှိဘူးဟေလတာလို့မရှိဘူးရောက်ကြမရှိဘူးမိမမရှိဘူးဖယားကေအားလုံးကိုအ동ပြုနိုင်တယ် hallelujah amen ဖယားသခင်ဟာကျမတို့ကန့်သက်ထားတယ်ဆိုရင်တော့ကျမတို့ကန့်သက်ခြင်းရတယ်တော့ပဲကျမတို့ဘဝအသက်တာလဲရှင်နေလိမ့်မယ် အဲ့တော့ကျမတို့အ تين တော့စားတဲ့ချိန်မှာတကယ်တော့အားလုံးကကန့်သက်ခြင်းတွေခံရပါတယ်။မလေးရှားမှာအမှုတော်ဆောင်တဲ့အခါကန့်သက်ခြင်းတွေအများကြီးရအခြေအနေတွေကန့်သက်ခြင်းတွေအများကြီးလူတွေကန့်သက်ခြင်းတွေအများကြီးရမလေးရှားမြန်မာလူမျိုးတွေကခွင့်ရက်တွေမရကြတော့ အကျိုးနိုင်ငံတွေမှာဆိုရင်တင်းငွေတွေနေဆိုရင် off day လို့သတ်မှတ်ပြီးတော့ခွင့်ရက်တွေပေးတယ်မလေးရှားရှိရဲ့အလုပ်သမားတွေကတင်းငွေတွေ off day မရတင်းငွေတွေကသူတို့အတွက်အလုပ်အများဆုံးနေဖြစ်တယ် shopping mall တွေ restaurant တွေမှာအဲ့နေ့တွေကလူတွေက off day ဆိုတော့လာပြီးအားတောက်ကြနေဖြစ်တဲ့အတွက်ဈေးဝယ်ထွက်ကြနေဖြစ်တဲ့အတွက်တော်တော်များများတော့မလေးရှားကမြန်မာတွေကဒီ service sector မှာအလုပ်လုပ်တဲ့လူတွေဖြစ်တယ်အဲ့ဒါသူတို့အတွက်ခွင့်မရနိုင် တရက်သေးမှစွဖို့ဆိုဗေးတယောက်နဲ့တယောက်ကခွေရက်တွေမတူတဲ့အတွက်ဖျားချောင်း service လောက်မယ်ဆိုရင်ရက်ကိုရှားလို့မရပြီးတော့နောက်ထပ်ကံသက်ချက်ကညသကောင်းမှာဟောကျွန်မတို့ဖျားချောင်းလောက်ဖို့သုံးရက်တယ်ညသကောင်းဖျားချောင်းလောက်တဲ့ခါမှာလဲကားတွေရှားတယ်ညသကောင်းမှာကျွန်မတို့အတင်းတော့ဆားတဲ့အချိန်မှာဆိုရင်တက္စီကားတွေတော့ရှိတော့ရှိတယ်ဒါပေမဲ့ကြာကြာနေမှတစည်းဖြတ်တာအဲ့လိုမျိုးကြာတော့လူတွေကိုကား နော်အကျိုးအပေါလို့ပြဖို့ဆိုရင်အရန်ကိုခတ်ပါတယ်လူတွေလာမယ်ဆိုရင်လည်းချက်ခင်းမှုတွေရှိတယ်ကန့်သက်ချက်တွေရှိနောက်ပြီးတော့ကျွန်တော်မလေးရှားမှာမြန်မာလူမျိုးတွေကတရားဝင်နေတဲ့လူကရှားတယ်အဲ့တော့ဒီမှာလာကြတယ်ဒါပေမဲ့အကြောင်းအမျိုးမျိုးကြောင့်နော်အဲဒီမှာ overstay တွေဖြစ်သွားကြတာတွေနော်အဲ့တော့ဒီမှာလဲဒီ passport နဲ့တရားဝင်နေမယ်ဆိုရင်စည်းကြီးတယ်သူတို့ရတဲ့လကမှန်သမျှကိုပြန်ပြီးတော့သုံးမှပြင်ရမယ်အဲ့တော့အဲ့ဒီအခက်ခဲတွေရှိတဲ့အတွက် တොတော်များများတရံဝင်မနေကြအောင်အဲ့တော့ညကောင်ဖះးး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  ఏ దేసియా రిపోర్ట్ ရဲ့အတွက်လူတွေကာချစ်မလူမျိုးရောလူငယ်လေးတယောက်တရားဟောတာကို लाबी 나ထောင်ချင်ဖို့ဆိုတာတကယ်ကိုမလွဲတဲ့ကိစ္စဖြစ်တယ်လူအနေနဲ့စဉ်းစားကြည့်မယ်ဆိုရင်ပြောတာပါเนาะအဲ့တော့ဒါလဲကန့်သတ်ချက်တမျိုးပဲဖြစ်တယ်နောက်ပြီးတော့ကျမတို့အသိန်းတော်အသိန်းသူအသိန်းသားတွေထဲမှာတတိယတယောက်မှမပါပါဘူးအားလုံးကအလို့တမားတွေဖြစ်တယ်เนาะအဲ့တော့ပြောရမယ်ဆိုလို့ရရှင်အသိန်းတော်ရေဝင်ငွေလည်းမများဘူးအသိန်းတော်ဝင်ငွေမများတဲ့အတွက်အများကြီးလုံနိုင်ဖို့ဆိုတာတကယ်ခတ်ခဲတယ် ဖုရားယူပါုံပေးလာတာကဂျန်စကြောင်းစားရမယ်လို့ conference တွေလို့ရမယ်ဧဝံဂေလိပွဲတွေလို့ရမယ်ပွဲတွေလည်းကြီးကြီးကြီးဖြစ်တယ်တခါတခါလှုပ်လို့ရှင်လူလေးငါးတောင်နေတော့လာတဲ့အရာတွေအဲ့တွက်ကားခတွေစားတော့စည်းတွေအများကုန်အဲ့တနည်းတနည်းမှာကျမတို့ဆိုရင်လှုပ်ဆောင်တဲ့အရာတွေဖုရားခိုင်းလို့လုပ်တဲ့အရာတွေအရှိုင်းရှိငွေကြေးတွေလူတွေရဲ့လုံအားခနဲ့ကျမတို့တကယ်ပဲလုပ်မယ်ဆိုရင်မဖြစ်နိုင်ဘူးကန့်သက်ချက်တွေအရှိုင်းရှိ ကျန်းသာကြောင်ညဒီကျမတို့လုတ်တဲ့ခါမှာအိမ်နေတစ်နှစ်လုံးကျမတို့ငှားရတယ်เนาะအသသဖြစ်မွန်เนาะကုံကြစည်းတွေအများကြီးရှိရတယ်။ဒါပေမဲ့ကန့်သတ်ချက်တွေကရှိနေတယ်နောက်မှာနောက်ပြီးကျမတို့တန်းတော့မှာလုတ်ဆောင်နေသူတွေ professional တွေလည်းမပါပါဘူးအချို့သောလူတွေကဖျောက်ချစ်ပြီးတော့ဒါလာဆက်ကတ်တာလုတ်ဆောင်နေတဲ့အရာတွေကအရင်ကျွန့်ကျင်ဆင့်နေမှာမဟုတ်ပြောရမယ်ဆိုရင် အယံအဲ့ဒီနေရာမှာ professional ဖြစ်လွန်းလို့ဖခင်เจ้ามาလာဆက်ကတ်တာမဟုတ်အားလုံးက tin you ni ခါစားကျမလို့ပဲကျမကိုယ်တိုင်လည်းပဲ professional တရားဟောဆရာမမဟုတ်ဘူးလေเนาะဖခင်ဟုတ်ချစ်လို့ဆက်ကတ်တာအဲ့အဲ့လိုမျိုးပဲ channel ကဏ္ဍကလူတွေเนาะ media ပဲဖြစ်ဖြစ် music ပဲဖြစ်ဖြစ်အဆိုပဲဖြစ်ဖြစ်အားလုံးကဖခင်ဟုတ်ချစ်ပြီးတော့သာစ조사ပြီးဆက်ကတ်နေကြ professional လည်းမပအဲ့တော့ပြောရမဆိုရင်လူတဲ့အခါမှာ limit တွေအများကြီးရှိတယ်ကန့်သတ်ချက်တွေအများကြီးပဲ ဒါပေမဲ့ဘာလဲဆိုတော့ကျမတို့ကလေအဲ့ဒီကံတဲ့ချက်တွေကိုစိတ်ကိုမဝင်စားတာဖြစ်တယ်ကျမကလေလွန်ခဲ့တဲ့ဆယ်နှစ်အရင်တော်စတဲ့ချိန်မှာအဲ့ဒီကံတဲ့ချက်တွေကိုစိတ်ကိုမဝင်စားတာတတိလည်းမထားမိဘူးကိုကကငါကဟောမရှိလို့မလုံနိုင်ဘူးထင်တယ်ဆိုတော့လေတခါမှကိုယ်ကမစင်းစားမိပါငါတို့ပြစက်မရှိလို့မလုံနိုင်ဘူးထင်တယ်လို့လေကျမမစင်းစားမိဘူးအခုမိစွေကိုပြန်ပြောလို့တာနော်ကျမကဒါပြင်ဆင်ခြင်းမိတော့မှအံ့ဩနေတာကိုကကိုဟဲတကယ်တော့ငါတို့ long ไหนบ่อฉินี่ตะคู่มามาไม่ใช่หรอญาตะกองนี่มาพระเจ้าลงเดกาเลยไม่ช้าเลยปะเซนเลยไม่อยู่ไอ้หลุนนี่ญาตะกองมาตะซีซี้เลยโซ่น่ะซะไปยาเนาะกากาคะน่ะซะไปยาพี่တို့จมรุดิโลโนทาได้ติ้นเนาะဖြစ်พို့ฮาตะเกลนหนาสวย TMB ลุอเนะซินดามั้ยสุยกันตะเฉ็ดดิยังเนี่ยแหละだแม้ยี้จิอ่ะบาลิไอ้กันตะเฉ็ดดิโกจมรุมาซินดา သိနေလုံကိုအသက်ပြင်းစင်ပြီးတော့နှုတ်ကပတ်တိုကိုဝဲဆွဲလိုက်တယ်ဖះပါခိုင်းလဲဖះပြောတာကိုလွတ်ဖို့ပဲစိတ်ဝင်စားတယ်ဖះတကယ်ဧဝံဂေလိပွဲလို့ပါဆိုကျမတို့လို့တာပဲနော်ကျမတို့ prison worship အခွေထုတ်ဖို့လို့ပါတကယ်ကျမရဲ့နော်ဖះတခင်ငါကျမတို့ကိုပြောလာတယ် prison worship အခွေထုတ်ဖို့ရန်နော်ပြောလာတဲ့ခါကျမရဲ့စူတောင်ကျကိုတော့ international prison worship အခွေလောက်ချင်တယ်တားမနော်မလောက်ချင်ဘူးနော် international ဖြစ်ရမယ် တကယ်ရောဂျမရူမာနောမျူဇီຊီယန်ဆိုလဲလုံလုံလောက်လောက်လဲအဲတုန်းကလည်းမရှိဘူးငွေကြီးလဲဒီဘက်ကနေကြီးမယ်ဆိုရင်လုံလုံလောက်လောက်လဲမရှိဘူးဒါပေမဲ့ညိုလင့်နာလုံးဝ planet shaker တို့ hill song တို့လိုမျိုးနော် quality အကောင်းစားနဲ့ထုတ်ဖို့အတွက်ကျွန်မညိုလင့်တကယ်လေးဘုရားကင်ထုတ်နိုင်တဲ့အခွင့်အရေးပေးလာတယ်တဘောင်ဝလုံနီလန်းနဲ့မိတ်ဆွေတွေနဲ့နော်တကယ် professional director တွေနဲ့ကျွန်မတို့ဘုရားကင်အဲ့ချိန်မှာနော်ဒီမလေးရှားနိုင်ငံသားတွေနဲ့ပေးပို့တဲ့ခမ်းမားတွေဆိုလဲတကယ်ကိုကောင်းတဲ့ခမ်းမားတွေကျွန်မရဲ့မိတ်ဆွေတွေ အဲ့တော့ပိုင်းဆိုင်တဲ့အရာဖြစ်နေတယ်မျက်နှာဒါဖြစ်တယ်အဲ့တော့ပြောမယ့်ဆို limit မလို့ဘူးဆိုရင်ဖယားဘက်ကနေ limit less တဲ့ဟိုကောင်းကြီးပေးလိုက်မယ်ကိုဘက်ကနေဖယားကို limit လောက်မယ်ဆိုရင်တော့ဖယားကလည်းတဲ့ဟိုကောင်းကြီးပေးတဲ့အခါ limit နေပဲပေးလို့ရတယ်အဲ့တော့အရေးကြီးတာကကျမတို့ဘာကိုကြည့်နေလဲဖယားစကားကိုကြည်လားဖယားခိုင်းတဲ့အရာကိုကြည်လားဒါမှမဟုတ်လောကရဲ့ limit တွေကိုပဲလိုက်ကြည့်နေလား အဲ့တော့စတင်ပြီးတော့အចောင်းပြကြက်တွေမပေးပါဘူးဆုံးလိုက်ကန့်တဲ့ချက်တွေကိုပဲကြည့်ပြီးအចောင်းပြကြက်တွေမပေးနေတော့စပြီးဖရားကိုကြည်ပြီးဖရားခိုင်းတော့စလုပ်ပါယုံကြည်ခြင်းထားပါစုတောင်းပါဖရားကြီးကနေမိတ်ဆွေကြီးမှဆိုအထုံးပြူမှာဖြစ်တယ်အဲ့တော့ကျမတို့အတင်းတော့ညီမလူမျိုးတွေမလေးရှားမှာ off day မရဘူးဒါမို့လေခွင့်ရမရှိပေမဲ့လေကျမတို့ဝတ်ပြူကိုးခွေတယ်ညာပဲဒီမှာဝတ်ပြူကိုးခွေတယ် နေပက်ဒီမှာခွင့်ရမရတော့ညဘက်မှာဝှပြုကိုယ်ကြရတပတ်တည်းရပဲကိုယ်ကြရမဟုတ်တပတ်ခုနှစ်ရက်လုံးကိုယ်ကြအင်္ဂါနေ့လည်း service ရှိရဘုရားဟုနေဆိုလည်းရေကြတာပြင်းနေစုတောင်းရှိတယ်တောက်ချာစနေတနင်္ဂနွေ home share တွေရှိတယ်အဲ့တော့ကျမတို့ leader စီဝေးတွေရှိရှာတဲ့ပြင်းနေ့တိုင်းမှာကျမတို့ဝှပြုကိုယ်ကြတကယ်တော့ limit လောက်ထားတာရန်သူอ่ะကျမတို့ကိုမလေးရှားမှာရှိမြန်မာလူမျိုးတွေကိုဖရားကံမတိအောင် limit လောက်ထားတာ ကျွန်မရဲ့ limit တွေကိုကျမတို့မကြည့်ပဲနဲ့ဖျားခိုင်းတာပဲကြည့်တယ်ရတဲ့အကြောင်းစုံအသုံးပြုရဆိုရင် limitless ဖျားခင်ကောင်းကြည့်ပေးလာလို့ရလာတယ် hallelujah amen ညကောင်မှာကားတွေရှားပြီမဲ့ဖျားမလုပ်ပေးလိုက်လေသ í လား grab ဆိုတဲ့ company ပေါ်လာတယ်မလေးရှားမှာကျမတို့အသိတော်စားပြီးမကြောက်ဘူးတနေ့နှစ်နေ့လောက်နေရတဲ့ grab ပေါ်လာအဲ့ company ကဘာဖြစ်လဲဆိုညကောင်မှာ driver တွေကားတွေမောင်းနေလူတွေပေါ်လာတယ်ဈေးတက်တက်တက်တာနဲ့နှစ်နှစ်လောက်နော် grab company ပေါ်ခါစားနှစ်နှစ်လောက်ဆိုရင် promo code တွေပေးတာ ညကောင်မှာစီးရင်ပရိုမိုကပိုတော့မှပေးသေးတယ်ကျမတို့ member တွေဆို free စီးရတာနှစ်နှစ်လောက်တော့မှ free စီးလိုက်ရတယ် hallelujah amen ဖခင် तू नीला ने तू ကောင်းကြီးပေးတယ်နှစ်နှစ်လောက်လည်းကြောလာよစားပြီးတော့เนาะကျမတို့ grab ကားတွေလည်းဈေးတွေလည်းအဲ့လောက်မကြီးဘူးဖြစ်တော့လူတွေလည်းပေးပြီးတော့စီးနိုင်ပါတယ်เนาะတော့ဗပက်လေဖခင်ကောင်းကြီးတကားတွေကို तू ဟာနဲ့ तू အောဘွေရမျက်နှာနဲ့ဖြန့်ပေးတာဖြစ်တယ်ဟာမလေးရှားနိုင်ငံမှာ ministry ဘလိုလုပ်လဲ ลาကြည့်လိုက်ပါအကုန်လုံးနိမိတ်လက္ခဏာတွေပဲဖြစ်တယ်။တော့တကယ့်ကိုပြစ်နိုင်စရာအကြောင်းရင်းတစ်ခုမှမရှိဘူးဒါပေမဲ့အာလုံးနိမိတ်လက္ခဏာนี่ဖြစ်နေတယ်။ကျမယုံကြည်တဲ့အရာတစ်ခုကဘာလဲဆိုတော့ဖယားဒခင်ကအရာအလုံးထิ้งချုံထားတဲ့သူဖြစ်တယ်။အာမင်ဖယားဒခင်ဒီလောကကြီးတစ်ခုလုံးကိုထิ้งချုံထားတာကျမတို့မဟုတ်ဘူး။စာရိုင်းမဟုတ်ဘူးမြေစိတ်လည်းမဟုတ်ဘူးဒီလောကကြီးတစ်ခုလုံးထิ้งချုံတဲ့သူကဖယားဒခင်။တော့အာလုံးစီမံပြီးရောညင်ညွတ်အောင်လုပ်တယ် ကျမတို့ကဘာကြီးတို့တော့မတုလက်နဲ့ထိန်းထားတာဖြစ်တယ်။ဟာလေလုယပြုတ်မကြတော့ဆွဲရနေနေများလို့ပြုတ်ကြတော့ဘယ်နဲ့လုံးမလို့နော်ဖခင်ကြီးအားလုံးစိမှန်နေရထိန်းချုပ်နိုင်တယ်။သူဟာဘုရားသခင် Omnipotent တက်ဆွမ်းနိုင်သောသူဖြစ်တယ်။အဲ့တော့ကျမတို့ဘဝရဲ့ဖြစ်ပြက်လာတဲ့အရာတွေကလည်းသူ့ရဲ့လက်သေးမှာပဲရှိနေ။ကျမရဲ့တက်ဆွမ်းနိုင်စွမ်းကြောင့်ဖြစ်လာတာမဟုတ်။သူလုပ်လို့ဖြစ်လာတာ။နားလည်မလားမေးစွေ เตเนจมาก็ตะคาลิมาบลูทินเลยสอโอ้งาไม่ล่องနိုင်လို့ဒါဖြစ်လာမှာမဟုတ်ဘူးကျမရေယုံကြည်မှုကတော့အဲ့လိုမဟုတ်ကျမမလုံနိုင်လေพยายามล่องနိုင်တဲ့အတွက်ဖြစ်လာမယ်พอပြုတ်เลยဆိုတော့ above all နောက်ဆုံးမှာတကယ်လောက်တဲ့လူကကျမမှာမဟုတ်တာพยายามပဲလေอาเมน ကျမရဲ့ယုံကြည်မကျမလုံနိုင်မှဒီဟာတစ်ခုဖြစ်လာမှာမဟုတ်ဖះလုံနိုင်နေတဲ့အတွဲအဲ့ဒါကိုကျမယုံတဲ့အတွဲ၊ तू နဲ့ဘူးပေါင်းနေအဲ့ Direction ကိုကျမက तू နဲ့အတူတူသွားရတယ်ဆို तू လုံနိုင်နေတဲ့အတွဲဖြစ်ကိုဖြစ်လာမှာပဲအသိနှုန်းတစ်ခုအောင်မြင်မှုဖြစ်လာနိုင်လားဖြစ်နိုင်တယ်ကျမလုံနိုင်လို့တော့မဟုတ်ဘူးဒါပေမဲ့ဖះလုံနိုင်လို့ဖြစ်ကိုဖြစ်လာလိမ့်မယ်ကမ္ဘာတစ်ခုလုံးခရစ်တော်ကိုသိဖို့ဖြစ်လာမှာလားဖြစ်လာမယ်ကျမပြောနိုင်လို့တော့မဟုတ်ဘူးဒါပေမဲ့ဖះလုံလို့ဖြစ်ကိုဖြစ်လာလိမ့်မယ် အဲ့မဲ့ကျမတို့ဘက်ကနေတော့အဲ့ထဲမှာပါဝင်ကျင်နေဆိုယုံကြည်ဖို့လိုတယ်။ဒီနေ့မှကျမစူတောင်းရင်းနဲ့ဖခင်ကျမတို့ vision လေးတခုပြတယ်။အဲ့အရာလေးကိုကျမ share in လုပ်ချင်တယ်။ကျမအဲ့ထဲမှာဘာလို့မြင်လဲဆိုတော့ကလေးလေးတောက်တွေ့တယ်။အဲ့ကောင်ကလေးကတော့ခုံလေးကိုတော့တွန်းတယ်။ကျမတို့ကလေးလေးခုံတွန်းတာမြင်မှုတယ်မဟုတ်လား။တကယ်တော့အဲ့ခုံကအရင်လေးတယ်လေ။သူတို့တွန်းရင်မရွေးခုံက။ဒါပေမဲ့အဖေကမလုပ်ပေးလေဆိုတော့သူခုံကိုတကယ်တော့အဖေကတွန်းပေးတာအပေါ်ရတယ်။အဲ့တော့ချဲရဲ့ဒီအပိုခိုင်းကနေပေါ့နော်။အဖေကတွန်းပေးတာ ทำไมตู่ห่ะจะร่อไอ้ขုံเนี่ยเช้าตู่ไก่ปุ๊บตู่ด้นเนี่ยขုံมันย้วยดว่าหาตู่เดินนาแล้วตู่ด้นละย้วยตัวเลยบ่อตู่ตู่ด้นเนี่ยด้นเนี่ยด้นเนี่ยเกลือรีซ่อเนี่ยจำหมูเลยมั้ยล่ะขုံด้นนัยซ่อหราเลยแต่ว่าไอ้ขုံตัวร่มะนายุไม่มีบ่าเรียอะปวงนี่ด้นเปีเน่เอมี่ตู่รุ้ด้นเจนโนมีบ่าเรียอะด้นเปีเลยขုံมันด้นเนี่ยด้นเน่นอกสมะตู่ท้าเจนเนเนี่ยไอ้ขုံมันยอกตัวตู่เทนนาละตู่ด้นไล่เลยลุ้ทินาด่แมะตเกเรนโนตู่ด้นนาหมูตู่เผียะด้นเปีเนี่ยทีลุ้เบ้ ဖျားသခင်ကလေကျမတို့ဘဝကိုကျမတို့ယူပါယုံရှိရဲ့အရာတွေယုံကြည်ရဲ့အရာတွေက 99. ျမတို့တွန်းမစူးစားနေတဲ့အရာတွေပူပေါင်းပြီးတော့သူလှုပ်ဆောင်ပေးမှာဖြစ်တယ်99.999%ကသူလှုပ်ပေးတာအာမင်ကျမတို့ဘဝကလောက်တာက0 0.0001%မှာကျမတို့ကလောက်ရတာဒါမဲ့အနည်းဆုံးလေးတို့ခုံလေးတို့တွန်းကျင်စိတ်လေးတို့ကျမတို့မှာရှိဖို့တော့လိုရကျန်တဲ့ percentage အားလုံးကသူလုပ်ပေးတာဖြစ်တယ်ကျမတို့ဘက်ကနေယုံကြည်မယ်ဆိုရင်ကျမတို့ဘက်ကအဲ့နပတ်သက်ပြီးစွတ်တောင်းမယ်စတင်ပြီးတော့ယုံကြည်ခြင်းခြေလန်းလေးလှမ်းမယ်တေးသေးလေးဖြစ်ကောင်းဖြစ်မယ်ဒီယုံကြည်တဲ့နေ့နေ့သင်စာ भी ခြေလန်းလေးလှမ်းမယ်ဆိုရင် พยายามกันไอ้มัน мян น่ะตาကြီးมิงลาเรโทผ่องหมู่เรวิญญาณของไอ้เบดเต้ยช ێن นี่เนี่ยตึงตะสวนနိုင်စီမှာဖြစ်တယ်အဲ့တော့ကျမတို့အားထုံနိုင်လောထုတ်ပါคุณกะเลมะลีလို့ပေါ့ तू อားထုံနိုင်လောလေး तू ထုတ် Plus พยายามเคพากရင် ये คုံอ้าเจนณาတွေအားလုံးဖြစ်တယ်ဟုတ်လားကျမတို့ဒါတင်ချရတွက်ကြီးมั้ยဆိုဒီคုံยุ่ยตัวချင်းဟာလူณဥရေလုံးဆောင်ခြင်းဖြစ်တယ် တကူးရဲ့လှုပ်ဆောင်ခြင်းမဟုတ်တာတော့သိကြရတယ်လေအဖေကပဲတွန်းပေးတာမဟုတ်ဘူးဒီကလေးမလေးရဲ့တွန်းပေးတဲ့အားလေးပါတယ်ဒါမယ့်သူကတော့တွန်းတာနည်းနည်းလေးပေါ့ဒါမယ့်လူနှအူးရဲ့လှုပ်ဆောင်ခြင်းဖြစ်ဒီလိုပဲဖခင်ကအလုပ်လုပ်တဲ့အခါသူတယောက်တည်းလုံမာတော့မဟုတ်ကျမတို့နဲ့အတူတူလုံမာကျမတို့အားဆိုင်နိုင်သလောက်ဆိုက်ပါကျမရဲ့ ministry မှာကျမလှုပ်ဆောင်တဲ့အခါမှာကျမအယဉ်ရှင်းတယ်အရာအလုံးကိုကျမခဏလုံးကျမရဲ့အသက်တာပုံမှာတီထားတာလို့ကျမမယူဘူးကျမအားလုံးဖခင်ပုံမှာပဲတီထားတယ် ကျမလုံနိုင်တော့အာလုံးလောက်တယ်ကျမစွမ်းအစိတ်နှလုံးခွန်အားရှိသမျှနဲ့သူဖရဲတခင်ကိုကျမချစ်တဲ့အတွက်ကြောင့်ကျမလုံတယ်ဒါပေမဲ့ကျမသိတယ်ကျမလုံနိုင်တာကြောင့်ဖြစ်လာတာမဟုတ်ဖရဲတခင်ပါတဲ့အတွက်ကြောင့်အရာအာလုံးဖြစ်လာမှာအဲ့တော့ကျမကပို့ပါတယ်ကျမတို့ဆောင်းတဲ့ခါမှာဒါငါမလုံနိုင်လို့ဖြစ်လာတော့ဘူးထင်နေဆိုတော့မြေကျမမှာမရှိကျမမလုံနိုင်လဲဖရဲတခင်လုံနိုင်တယ်ဖရဲတခင်ဖြစ်အောင်လုပ်ပေးမယ်အာမင် အဲ့တော့ limit မလုဖဲနဲ့ဖခင်သခင်ကို limit မလုဖဲနဲ့သင်ကိုသင် limit လုံချင်ဖခင်ကို limit လုံနေခြင်းဖြစ်တယ်ဖခင်သခင်ကို limit မလုဖဲနဲ့ဘဝကိုအသက်ရှင်ရအောင်လို့အားလုံးကိုတိုက်တွန်းခြင်းလာဖြစ်တယ်အာမင်အားလုံးတို့ဘဝဆူတောင်းရအောင်ဖခင်သင်ကိုစီတာထားတဲ့ limit တွေထဲကနေပြီးတော့ဖခင်သင်ကိုခေါ်ထုတ်ပေးဖို့ရန်အတွက်လူတွေရဲ့ကန့်သက်ခြင်းနေ အဲ့ဒီအတ္တတာကိုလူတွေတတ်မှတ်ထားတဲ့အခြေအနေတွေတတ်မှတ်ထားတဲ့အတိုင်းအသက်မရှင်ပါနဲ့ဖရဲသခင်တင်ကိုတတ်ရှင်စေချင်တဲ့အတိုင်းနှုတ်ကပတ်တော်ရေပြောလာတဲ့အတိုင်းယုံကြည်ခြင်းနဲ့အသက်ရှင်ပါတင်ကိုတင်ဘယ်လိုမြင်လဲအရေးကြီးရဲ့ကိုကိုကငါမတက်နိုင်ဘူးငါအထီးကျန်ဆန်တယ်ငါဘာမှမလုပ်နိုင်ဘူးထင်နေကိုကိုမြင်နေတဲ့အမြင်နဲ့အအောင်တုံချရအောင်စိတ်ကလေးအစ်စ်ပြင်းစင်